ကဲတရားတော်မြတ်ကိုမနာကြကြသည်မီမိမိတို့ဖယံတရားတန်ခါယရဏမြတ်၃ပါးတို့ကိုလက်အုပ်ချီမှုရှိခိုးပြီးတာရောပေါ့အတိတိတကအတက၅ပါး၈ပါးစသည်အဖြင့်လဲတရဏဂုံသီလတွေစောက်တည်ပြီးတာရောပေါ့တန်တနာနယ်ဝင်သီလရှင်တွေရှင်တမဏိတွေယဟန်တန်ခါတွေလည်းပဲမိမိတို့ရဲ့သီလတွေကိုဆင်ခြင်နှလုံးသွင်းပြီးတာရောပေါ့သာသနာတော်နှစ်2564ခုနှစ်ကောဇာတက္ကတိ1382ခုနှစ်ဥရုဟိမန္တာဆောင်းဥတုဆောင်းတွင်ကာလပြန်သူလန်းပြီကျော်3ရက်2020တခုနှစ်တလပိုင်းဇန်နဝါရီလ30ရက်စနေနေ့ညတွင်ရန်ကုန်တိုင်းမရန်ကုန်မြို့နယ်မရန်ကုန်ဓမ္မပါလဂုံမြေဆွေတော်မြတ်ဇေဒီအပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာနာပြုတက္ကတိုလ်ကြီးမှာစေရင်ကျင်ပါတဲ့တရားပွဲပေါ်လီဓမ္မတပင်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်269ရောက်သွားပြီ။ကဲတရားပွဲကြီးကိုဖျားရှင်ကိုရမြတ်ကြီးအနမောတ္တအစချီတဲ့မဟာပဏာမဖျားရှိခိုးကြီးနဲ့3ချိန်3ခေါက်ရိုသေလေးမြတ်စွာလက်အုပ်ချီမှုရှိခိုးပြီးတော့ဖွင့်လိုက်စလိုက်ကြရအောင်။နမောတတ္တဘဂဝါထောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါထောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါထောအရဟတောသမ္မာတံဗုဒ္ဓတ္တသာဓုသာဓုသာဓုတွင်မိဘိက္ခူဓမ္မဝိဇ္ဇာပါကိယတဲ့ဝိဇ္ဇာပါကိယတရား2မျိုးရှိတယ်သမထောစဝိပဿနာစသမထဘာဝနာလည်းရှိတယ်ဝိပဿနာဘာဝနာလည်းရှိတယ်ဝိဇ္ဇာပါကိယတရားဆိုတာဝိဇ္ဇာဆိုတာအတိညာတနည်းပြောပါဆိုရင်မဉ္ဇဉ်ဖူညာရာကြောင့်အကျင့်ကောင်းတွေမှန်သမျှတဲ့ရာဂတွေရောဖို့သမထဝိဇ္ဇာတွေရောဖို့ဝိပဿနာစိတ်တံဘာဝနာပညာဘာဝနာတမာတိဘာဝနာပညာဘာဝနာလို့တလို့ဆိုတာအမှန်ကခေါ်ခြင်းတဲ့တရားတော်ကတော့တမထဆိုတာတလို့တလို့ဟေးအထုတ်လိုက်ကြစမ်းပါဝိပဿနာဆိုတာတလို့တလို့ဟေးလို့အထုတ်လိုက်ကြစမ်းပါလို့ဟောထည့်ပြချင်တာပေါ့လေကိုယ်စိတ်တည်းရှိတဲ့အကြောင်းရှိတဲ့အတိုင်းဆိုရင်တော့ဘာဖြစ်လို့လဲဆိုတော့မိမိတို့လည်းမိမိလည်းပဲငရွယ်စဉ်အခါတုန်းကစပြီးတော့ငရွယ်စဉ်အခါဆိုတော့6တန်းဆို12နှစ်9တန်းဆို13နှစ်ပေါ့လေဒီ6တန်း9တန်းကစပြီးတော့တရားဆိုတာဘူးမသိဘာမသိလို့ပြောရမှာပေါ့ဒီလိုနဲ့အထုတ်လာခဲ့တာအဲ့ဒီ12နှစ်ကနေပြီးတော့နောက်ထပ်12နှစ်ထပ်ပေါင်း24ထပ်ပေါင်း73နှစ်ထပ်ပေါင်း34နှစ်ထပ်ပေါင်း73နဲ့73နဲ့25 26ပဲထားမှာအဲ့ဒီစနစ်နဲ့ကြော်ကြော်လောက်မှာစိတ်အားကထက်တန်တဲ့လူကလည်းလူငယ်ဆိုတော့လူခန္ဓာကိုယ်ကလည်းကျန်းမာရေးကတောင်းတောင်းမြည်နေတယ်စိတ်အားကလည်းထက်တန်နေတဲ့အချိန်မှာအားလည်းအထုတ်တာပါပဲဒါပေမဲ့စိတ်သွားတိုင်းကိုမပါဘူးလို့ပြောကမလို့နှီးမှမသိပဲသိချာလမ်းမှမတည်ပဲနိမိတိတော့လွဲတယ်လမ်းမတိတော့မားတယ်နိမိတိတော့မားတယ်လမ်းမတိတော့လွဲတယ်ဆိုသလိုအမှန်ကတော့လွဲတော့မလွဲဘူးမားတော့မမားဘူးရှေ့တူးမပေါက်တာလူတော်ပြောရမှာပေါ့အဲ25နှစ်ရောက်တဲ့အခါကျမှဝိပဿနာတရားဩဒီ7နှစ်လောက်73နှစ်လောက်အထုတ်လာတာဝိပဿနာတရားမဟုတ်သေးပါလားဘာလို့မဟုတ်သေးပါလားလို့ဖြည့်ရတာလေလို့ဆိုရင်တရားထိုင်တဲ့အခါမှာထိုင်နေပေါ့တရားထိုင်နေပေါ့မနဲ့ထိုင်နေပေါ့ညထိုင်နေပေါ့ထိုင်နေဣရိယာပုတ်နဲ့အထုတ်တယ်ပေါ့တွင်းရင်နဲ့လည်းရွတ်ဖက်နေတာပဲပေါ့အဲ့လိုမျိုးတွေပြောလို့ကောင်းမှမလားတရားအထုတ်တယ်ဟာနေဟမ်ဘာလဲကောင်းပါတယ်ဟမ်လူကြီးတွေနဲ့တရားအထုတ်ခြင်းနဲ့လူကြီးကြိုက်တာပေါ့အောင်မတရားအထုတ်ခြင်းနဲ့
မင်းတို့ကတော့မကြိုက်ဘူးအဲ့လိုတော့လည်းမဟုတ်ပါဘူးဘုံဘုံဆိုပြီးတော့ဘုံဘုံလေးစိတ်ထဲမှာဖြစ်မိတာကိုဖြစ်မိတဲ့အဖြစ်ကိုစိတ်ထဲပေါ်တဲ့အတိုင်းပြောတာပေါ့လေငါဒီလောက်12နှစ်13နှစ်ဒီလောက်တန်လားပေါ့မရောက်ခင်အထုတ်ခဲ့တဲ့တရားဟာတကယ်သားငါနီးသိနိုင်ရင်တကယ်သားလမ်းသိနိုင်ရင်ဟိုဖြတ်လန်းရေလို့တော့တရားတော့အဲ့လိုမရှိဘူးပေါ့လေနောက်တစ်ခုတွေ့တာကအဲ့ဒီတုန်းကသွားတာသွားတာဖြည်းဖြည်းတုံလေးတုံလေးနဲ့စန်တဝမ်ဝမ်းနဲ့သွားတာလမ်းမသိတော့ပေါ့လေလမ်းမသိတော့စန်တဝမ်တမလာမန်လာမလာမန်လာဒီလိုဟိုကြည့်ဒီကြည့်နဲ့သွားရသလိုခยีထိုက်သလောက်မပေါက်ဘူးပေါ့လေနီးလွဲသလားမားသလားဆိုတော့နီးတော့မလွဲဘူးမမားဘူးဒါမီးရဲ့နီးရသေးချာမသိတော့တွန်းဆုံတွန်းဆုံဖြစ်နေတာပေါ့လေအဲ့ဒါနဲ့မတွေ့တဲ့ကြုံတဲ့သူတွေများအထူးအဖြစ်ပေါ့လေငယ်ရွယ်သူအတ္တတွေကိုလည်းပြောပြခြင်းတယ်တကယ်အသက်အရွယ်ကြီးရင်ပြီးတော့ဒီလိုအားထုတ်နေလို့နှစ်ကြာလာတဲ့သူတွေတနေ့နဲ့နေ့3 4 50နဲ့နေ့20အဲ့လိုလူတွေလည်းပြောပြခြင်းတယ်အဲ့လိုပြောပြခဲ့ဘူးပါလေကျေးဇူးတော်ရှင်ဆရာတော်ကြီး ਨੇ မမရရမုဒ္ဓမမမရတထုတ်ဒီဘက်ဒီပေါ့လေဆရာတော်ကြီး ਨੇ ကွာပြတရားအထုတ်တဲ့အခါဤဘုလိခတ်တော်လက်ခဏပဲကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးရဲ့ပထမနေ့9ရက်အဲနောက်9ရက်ကျတော့ဆရာတော်ကြီးကဆေးစကန်တစ်ခုရွှေ့တော့ကိုက9ရက်သိအခုဘက်မှလည်းတပြည့်တစ်ပါးနဲ့ဆရာတော်ကြီးကဆက်ဟောအဲ့တော့ကိုကပြောပြတယ်တရားအထုတ်ဒကာကြီးအဲ့လိုအထုတ်နေအဲ့လိုတွေဖြစ်တယ်ဒကာကြီးနှစ်ယောက်မှတ်မိသေးဘာလို့မှတ်မိတာလဲဆိုကိုအဖေနာမည်နဲ့တူတာအဲ့ဒါကဟိနေရဟောသူတို့တကယ်တရားလိုချင်ကြတာပြောပြပေးလိုက်တော့ကိုရှိတော့ဘာမှမပြောကိုရကြတော့ပြန်တင်းချာဆရာတော်ကတော့ဒီလိုအထုတ်ငန်းလို့ပြောရတဲ့နေဒီကူးစင်းကဆိုပြီးပြောကိုပြောတာကိုလက်မခံလက်မခံဘူးနောက်ငါရဲ့3ရက်လောက်ထိလက်မခံအဲ3ရက်ဆိုတော့ရှိရမြောက်တော့ရှင်းမြောက်ညနေလောက်ကြမှာလာပြီးတော့မှတ်မိသေးတယ်ချီပုံပုံနဲ့နဖူးနဲ့အတင်းတိုက်ပြီးတော့ကျေးဇူးတင်လိုက်တာဖျားဦးစိလေးပြောတဲ့အဲ့ဒါလို့အထောက်ရတာဟုတ်တယ်ဖျားဟုတ်တယ်ဖျားဆိုပြီးတော့အဲဒါလေးတော့မှတ်မိတာပေါ့လေဘာဖြစ်လို့တော့ဘုံဆိုတော့တရားတကယ်အလုံးအထုတ်တဲ့အခါဘုံဘုံကပြောခဲ့တယ်အစတုန်းကတော့တရားဆိုတာဘာတုံးဆိုအကုသို့မဖြစ်ချင်လို့အကုသို့ဖြစ်ရမှအကြောက်လို့တရားအထုတ်တာအကုသို့မဖြစ်ချင်တော့အကုသို့ဖြစ်ရမယ်ကြောက်လို့တရားအထုတ်တာကုသို့ဖြစ်ချင်တာဒါလုံးနေကုသို့ရတယ်ဆိုလုံးမှာပဲဒါညွတ်နေကုသို့ရတယ်ဆိုညွတ်မှာပဲသူတို့ထိုင်နေရရင်ကုသို့ရတယ်ဆိုလို့ထိုင်တာပဲဒါပေမဲ့တဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့အထုတ်ရင်အထုတ်ရင်တုံဆိုင်တုံဆိုင်ပဲပြောပါဦးတော့ရှေ့တူးရင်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 နဲ့ပဲရှေ့တူးရင်တူးရင်တူးရင်နဲ့ကိုအိုးထိုက်တဲ့နောက်လေးရှေ့ရောက်လာတော့ဒါမှကိုယ်စိတ်ထဲမကြိုက်တာကတရားထိုင်နေတယ်တရားရှုနေတယ်တရားမှတ်နေတယ်ဆရာတော်ဘုရားကြီးများမိတ်တယ်လို့မျိုးနန္ဒီဝန်နှုတ်ခမ်းပြလေးရှုနေတယ်ဝမ်းပိုက်ရှုနေတယ်ရင်ပတ်ရှုကိုကြာဘူးနာဝနေတယ်ရှုတယ်အထုတ်လို့ရတယ်နေလို့ရတယ်ဒါမှဘလောက်ထိပဲဘုရားစာလဲဆိုနေတာပဲပတိတော်စိတ်လိုက်သေးတယ်လीဒါမဲ့အလိုလုံနေရင်းနဲ့ကိုစိတ်ကလေပြောမှုတဲ့စကားပဲထပ်ပြောရရင်ငါကနေဘသူတွေနဲ့တွေ့ရအောင်ပါဘသူကိုအလုရှင်းရအောင်မှာပစံပြန်ဆုံးမှလည်းဟဲ့အခုတရားထိုင်နေတာအလုရောက်မှာပစံရှင်းတာရှင်းပေါ့တရားထိုင်ရင်လည်းအလုပစံရှင်းနေတာတရားထိုင်ရင်လည်းပစံအလုကအလုသမားတွေကိုလက်သမားပြရတယ်ကိုပစံရှင်းနေတာဒါလုံငန်းကန်ထရိုင်လုံငန်းလုံနေတဲ့အရွယ်တော့မဖြစ်တဲ့ဟာပေါ့အဲ့ဒါကိုမကြိုက်တာအဲ့ဒါကိုမကြိုက်တာအဲ့တော့အဲ့ဒီပုံရိပ်တွေပေါ်မကြိုက်ဟာဒါပြင်ကိုတရားကိုအာထုတ်တယ်ဒါလို့နားလဲအောင်ပြောဖိအာထုတ်တယ်ပေါ့ကွာဖိအာထုတ်တယ်ပေါ့မနာတယ်အာထုတ်တယ်ပေါ့အာထုတ်လေပဲဒီ beauty beauty လို့ကိုဟာကိုနာမည်ပေးတာပေါ့ beauty beauty ဆိုတဲ့ဒီဘာမှမဆိုင်တာတွေစဉ်းစားတာတွေပေါ်ပေါ်လာတာဘာမှမဆိုင်တဲ့တွေးတွေဝင်းဝင်လာတာအဲ့ဒါကိုဖုံဖုံဖာတာတမတ်ချက်ဒါလောဘဝင်တာကွာဒါဒေါသဝင်တာကွာခိရိတာရေးသိပါဘူးအဲ့လိုမျိုးသိချာတော့
လောဘဒေါသတော့သိတာပေါ့မောဟတော့သိပါဘူးသိချာအဲ့တရားအထုတ်နေရင်လည်းဒီလောက်စိတ်အေးအေးချမ်းချမ်းလေးနေခြင်းလို့ကိုအထုတ်နေပါလျက်ကနေအကုသိုလ်မဖြစ်အောင်အထုတ်နေပါလျက်ကနေကုသိုလ်ဖြစ်အောင်နေပါလျက်နေကိုပဲဒီစိတ်ထဲကိုဘယ်ကောင်တွေက6တောက်ရောက်လာမှမသိဘူးအဲ့ဒီလောဘဒုပါဒုဆိုတာဒေါသတွေရပေါ့လေဒေါသတော့ဘုံဘုံတလောက်ကြည့်ဒေါသရလို့လည်းပြောမရဘူးလောဘလေးအဲ့ဒီအလုတ်တွေအလုတ်လောဘတွေဟိုလူနဲ့တွေ့ဟိုလူနဲ့အမေတခါလေးတရားထိုင်နေလို့လူကငြိမ်ဟုတ်နေစိတ်ကလေးငြိမ်မိအောင်မေ့နေဩကိုပုံဆွဲတာပုံဆွဲလက်ခံနေပြီကို estimate တွက်နေပြီလေလက်မှတ်ထိုးကလုပ်ပြီဆိုတော့အလုတ်လာအတဲ့သူနဲ့စကားပြောပြီးဒီဇိုင်းဆွဲနေကဒီဇိုင်းဆွဲတချို့က landscape ပြီးမှတခါတည်းအဲ့ဒီတော့ကထည့်ရတာတွေရှိတာဟုတ်အဲ့ဒါဒီဖြစ်တာကိုမကြိုက်တာဒီလိုမျိုးစိတ်ထဲဖြစ်တာကိုမကြိုက်ဘာလို့မှဒါလုံနေတာလုံပေါ့ဒီတခြားစိတ်တွေဝင်တာကိုမကြိုက်တာပေါ့လေဒွေမေဘိက္ခွေဓမ္မဝိဇ္ဇာဘာဂိယတဲ့ဝိဇ္ဇာဘာဂိယတရားနှစ်မျိုးရှိတယ်သမထရှိတယ်ဝိပဿနာရှိတယ်သမထအာထုတ္တဒလိုဒလိုဟိဝိပဿနာအာထုတ္တဒလိုဒလိုဟိသမထဆိုရင်တော့နှစ်မျိုးပြောမှလို့ဖြစ်နေသမထဆိုရင်တော့နှစ်မျိုးပြောမှလို့ဖြစ်နေသမထဆိုတော့ဘုံဘုံတို့စာနေပြီလေလာတဲ့သမထကမ္မထံ၄စီရတမျိုးဒါပေမဲ့လောကကျင့်စဉ်နေဆိုတဲ့ကျင့်စဉ်နေရှိတယ်လေသမထကျင့်စဉ်ဆိုတာဆိုပါစို့ကနေကတိုင်းပေါ့နေကတိုင်းဆိုတာတော့ကျင့်မှုသေးတယ်လေမင်းဖေကြည့်လို့လိုက်ကြည့်တာလေနေရောဟုတ်လားနေကတိုင်းတို့မိကတိုင်းတို့ဖျောင်းနိုင်ကြည့်တာတော့စံတည်အားဖြင့်ပေါ့တော်သေးတယ်အဲ့ဒီပဲလိုက်ရောက်မှတော့အဲ့ဒါလေးလေးလောက်ခဲ့ဘူးတာပဲဘုံဘုံကချစ်ချင်းငယ်ဘူးတာပေါ့လေအဲ့ဒီပဲဒီကကိုချင်းချင်းနဲ့ဆန္ဒရှိရင်ချင်းချင်းနဲ့တရားချင်းချင်းနဲ့ကမ္မထံကိုကျင့်တယ်ကျင့်တယ်ကျင့်တယ်ရရင်ဟိုလိုကြီးရတယ်လို့တော့ပြောလို့ပါဘူးကြွားတယ်ပြေအောင်မယ်လေနည်းနည်းလေးတော့သိတာပေါ့လေအားထုတ်နေကတိုင်းဆိုလေကြည်တာပဲနေမော့ကြည်တာနေလည်းဆက်နိုင်တစ်ချက်မော့ကြည်တာပဲဆက်နိုင်တစ်ချက်နှစ်ချက်မော့ကြည်တာဖမနိုအိမ်ကဟိုမြေပေးသားတို့ရောက်ဖို့တနေထွက်မြင်းနေရတာလေတကယ်ဘာရမဟုတ်နေရထွက်လာကြတဲ့ချီနေတဲ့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 ပထမလုံးကြီးကနေသေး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 ပြီးတော့လေအယောင်တွေပန်းပြောင်းသွားတာဒါတွေထားပါအဲ့လိုမျိုးတွေလေလောက်ခဲ့ဘူးတဲ့ဒါလေဖျောင်းဟုတ်တဲ့ဟိုလိုသမထကြီးတော့ဟုတ်ပါဟုံးအဲ့တော့သမထဘာဝနာအာထုဝိပဿနာဘာဝနာအာထုမှာဒီစိတ်ထဲမှာဘရုဒုက္ခတွေပေါ်တာကိုမကြိုက်တာဘရုဒုက္ခစိတ်ဓာတ်တွေဝင်လာတာအဲ့လိုပဲအမိပေးလိုက်တော့မကွင်းဘရုဒုက္ခစိတ်ဓာတ်တွေမဝင်ဉာဏ်မှာဘူးဆိုမှဝင်လာနေတာကိုမကြိုက်တာအဲ့ဒီမှာနေဖုံဖုံစိတ်ကဒါငါအားထုတ်နေတာဝိပဿနာမဟုတ်တော့ဘူးလို့တော့သူပေါ်တာလေဝိပဿနာဆိုတာလည်းဘာမှန်းလဲသိချာမသိပါဘူးဝိပဿနာသာတကယ်အားထုတ်တယ်ဆိုရင်ဒီစိတ်ထဲမှာမဟုတ်တဲ့စိတ်ဘရုဒုက္ခတွေမပေါ်တော့ဘူးအာယုံမှာလည်းဘရုဒုက္ခပေါ်မှာမဟုတ်ဘူး။ပေါ်လည်းပဲစိတ်မှာဘရုဒုက္ခဖြစ်မှာမဟုတ်ဘူး။စိတ်မှာဘရုဒုက္ခမဖြစ်တယ်လို့အာယုံမှာလည်းဖြစ်မှာမဟုတ်ဘူးဟေ့လို့အဲ့လိုစိတ်ထဲမှာဖြစ်မိတာ။အဲ့ဒီကလေးကဟေးစပြီးတော့ဝိပဿနာတရားတွေ့ရပါလို့ဤဝိပဿနာတရားတွေ့ရပါလို့ဩဃတာဩဃတာဩဃတာကံကံဝစီကံမနောကံတပတော်တာခတိနောပြေလို့မြောက်ပါစေကျုံမှာပရမတုရတဲ့နေရာတစ်ချိန်လေးသုံးပြီးမြောက်ပြရတာတရားရံတမိုင်းရဏမြတ်သုံးပါတို့အာဘုရားတပည့်တို့ယုတ်တိမြတ်တို့လက်အုံမွေရရှိကိုပူဇော်ပူမြောက်လာကိုရောဘာရှင်ဘုရားတပည့်တို့ဝိပဿနာတရားတွေ့ရပါလို့ကြီးဘုရားဒါပဲစိတ်ကဖြစ်အဲ့ဒီလိုစိတ်အားတွေတန်းနေတဲ့အချိန်လူအားလည်းကြမ်းမှန်ရတွေ့ကြည့်လေ20အစိတ်ဆိုတော့အားကောင်းနေတဲ့အချိန်များတကယ်ကိုဒါသာအားထုတ်กว่าဒါဝိပဿနာဟောရအားထုတ်กว่าဒါဘာသမထတရားအားထုတ်กว่าဘာသမထလို့ပြောပြတဲ့သူများရှိဘလောက်ကောင်းလိုက်မလို့ဟုတ်တယ်မလားအဲ့ဒါကြောင့်မို့ဖုံဖုံကဒီတရားမျိုးတွေကိုပြော့ပြခြင်းနဲ့ပို့ပြီးတော့ဒါတို့ဘာအနည်းအထုတ်ခြင်းလို့ပြော့ပြီးမစားလာပြလာတယ်ဒါဘာနည်းအထုတ်ခြင်းလို့သမထအထုတ်ခြင်းလားပြော့ပြီးမဝိပဿနာအထုတ်ခြင်းလားပြော့ပြီးမအဲ့လိုကိုတောင်းတဲ့လူကလည်းရှားပါကွာကံမဆက်တာပေါ့လူချို့ဖုံနေရနေလန့်တောင်းဘယ်လိုလုပ်ပြောလို့ရမှာလို့သူ့အကြောင်းကိုမသိကိုအကြောင်းသူမသိစကားလေးသမီးလေးတော့ပြော့ကြည့်ဦးမကောင်းမှာပေါ့ဟုတ်ဘူးလားအဲ့တော့တကယ်အဲ့လိုကိုပြောပြခဲ့လို့အကျိုးများတော်တဲ့သူတွေလည်းရှိပါတယ်။ကိုကိုတိုင်းနှစ်တည်းအဲ့လိုကြာခဲ့တာမျိုးကိုမကြားစေချင်တာ
ဒါတော့မသမထအကြောင်းပြောခြင်းနဲ့ဝိပဿနာအကြောင်းပြောခြင်းနဲ့ဒါပေမဲ့အခုပြောပြောနေရတာဘာလို့လဲစိတ်တက်ပြုပြင်ရေးတဘောဟိုးတရားအထုတ်တဲ့ဘက်ကိုတွားခြင်းနဲ့ဆိုရင်ဒီစိတ်တက်မျိုးနဲ့တော့မရဘူးဟိဟိုစိတ်တက်မျိုးမွေးဟိုစိတ်တက်မျိုးနဲ့တော့မရဘူးဟိဒီစိတ်တက်မျိုးမွေးလို့တယောက်စီတယောက်စီရန်တမ်းပတန်းနဲ့ဒီလိုဟောနေရတာဖြစ်နေတာခဏပဲမိကြည့်မနေ့ကဘာလဲညံတုံးကြောင်းဟာမနေ့ကညံတုံးကြောင်းဟာဘာဟုတ်တယ်ညံတုံးတတ်တယ်ဟမ်ဟမ်အမိုက်ဒီဘာလဲမေဖေးဆူလို့နေနေတာကတသိန်းစုချမယ်ကွာမမ်းမီဟုတ်တယ်အတဲဒီမမမ်းမီဟုတ်တယ်ဗျာကျန်ကြောင်မမမ်းမီဘူးလေတသိန်းစုချမယ်ကွာခိုင်းနော်အဲ့လိုအဲ့လိုမမ်းမီကိုဟုတ်လာပြီကွာခိုင်းတာနော်ကောင်းတဲ့နေရာရောက်ရင်နော်မကောင်းနိုင်ရင်ညံတုံးနေဟုတ်တယ်မလားကောင်းတဲ့နေရာရောက်ရင်တော့မကောင်းနိုင်ရင်ညံတုံးနေဖုံမှုထားပါလိဓမ္မနိကလည်းခေါ်ခဲ့ပြီးလို့မပြောတော့ဒီနေ့ပြောချင်တာကသာဓုသမထအထုတ်မလားဝိပဿနာအထုတ်မလားပြောပြီးမေတွေ့မိဘိက္ခုဓမ္မဝိဇ္ဇာဘာဂိယပြောလိုက်ချင်ပါတယ်တရားသမထလာခဲ့ဒီအတရားတရားစာနေရတော့အကုန်စုံရှိတာပေါ့လေလက်တွေ့ကြတော့လည်းကိုနည်းနည်းသိနည်းနည်းသိတော့ပြောမှာပေါ့လေယောစာပုတ်ပြီပမိစိတ်တဝပစ္ဆာတော်နပမိစတိတောမန်လောကံပပတိတိအဘမုတ်တော်ဝစန္ဒီမယောစာပုတ်ပြီပမိစိတ်တဝယောဘိက္ခုအကျဉ်းယဟန်တိယောပုဂ္ဂလောအကျဉ်းပုဂ္ဂိုလ်ဒီပုတ်ပြီရှိရှိတုံးကခုတည်းနဲ့မတူရှိရင်ခင်တုံးကပမိစတိပမိစိတ်တဝမိခဲ့ပါလေတဲ့မိတယ်ဘာမိတာလို့ပမိစိတ်တော့မေးတယ်မိခင်တဲ့အကြောင်းနဲ့အများကြီးပြောပြီးညံတုံးနေဟာပစ္ဆသောနာပမိစတိသောဘိက္ခုထိုယဟန်တိရှေးတုန်းကတော့အကြောင်းအလျော်စွာမမေးတဲ့ဟာတွေကိုမေးခဲ့တဲ့အဲ့ဒီပုဂ္ဂိုလ်ဒီအဲ့ဒီယဟန်တိတဲ့ပစ္ဆအခုတော့လဲအရင်ကနောက်အခုရောက်လာတဲ့အခါမှာတော့လဲနာပမိစတိမမေးတော့ဘူးတဲ့နာပမိစတိမမေးတော့ဘူးတဲ့မမေးတာတွေမမေးတာတွေမမေးလို့ညံထက်သွားတာတွေလေမိတုံးကညံတုံးတာတွေပြောခဲ့ပြီးပြီပဲအခုရိုးရိုးလေးပဲပြောမယ်အခုအရှင်ယုရမထေမြတ်ကြီးကတော့ယဟန္တာကြီးမလို့တော့တိတ်ဒီလိုကြီးချီကျူးရတာကိုညံနဲ့မမိပါဘူးလေကိုညံနဲ့မမိပါဘူးချီကျူးလို့မကုန်နိုင်ဘူးဗျာယဟန္တာရဲ့ဂုဏ်တော်မြတ်ကြီးတွေဆိုတော့အခုယဟန္တာဖြစ်မဲ့မဖြစ်ခင်လေပုထုဇဉ်ဘုရားတစ်ဖြက်စီးလဲတဲ့ဆရာတော်ကြီးနေအောင်ဝင်ကြည့်လိုက်စမ်းဘလောက်ကြည်ညိုစရာတွေကောင်းတဲ့စိတ်ဓာတ်တွေလေးဆိုရင်ဘုံဘုံပြောရင်ပြောရင်လည်းဘာလေးကြည်ညိုမိတော့အရှင်နာအောင်မန္လာပါရှင်ဖေ။ဒါနဲ့သူစိတ်ကနော်စိတ်ကနော်တကယ်စိတ်ဘူးဒီပစ္စည်းမလဲပဲနဲ့ထိုင်းနေလို့ကိုမကျင်နဲ့နေတဲ့စိတ်သူကပတုပတုပြောနေတဲ့စိတ်အဲ့ဒါကိုပဲငါရှင်နာအောင်ဆိုမန္လာပါရှင်ဖေ။ရည်သွားချိုးလိုက်အောင်ဆိုလဲမှန်လားပါအရှင်ဘုရားပြန်လာခဲ့ပါအောင်ဆိုလဲမှန်လားပါအရှင်ဘုရားဒီစိတ်ဓာတ်တွေလည်းပျော်ပြီးသားနော်နောက်စိတ်ဓာတ်ကောင်းကြီးတစ်ခုကွာမြင့်မြတ်တဲ့စိတ်ဓာတ်ကြီးမြင့်မြတ်တဲ့စိတ်ဓာတ်ဖြစ်မှာမို့လို့ပင်ကိုစိတ်ဓာတ်အခါဘယ်လောက်မြင့်မြတ်တုံးဆိုရင်ငါရှင်ဒီလိုပြောမကွာမင်းတို့ပဲဥပမာအရင်ပြောပါမယ်ตาเตรีกล้องราฉิ่งเนี่ยอะคาดอกเล3คู่ญีญองฉิ่งตะชู่จ้ะတော့ลွယ်ลွယ်เนี่ยดอกจี้เนี่ยตูชีลุบพี่จ้ะတော့มาอบอกล้องราโหยีฉิ่งฉิ่งเออแล้วมิ้นหนอมิ้นหนอมิ้นหนอโลพ่อมึงပြောมั้ยกัวถ้าဆိုရင်ตาก็มิ้นญีดิโหတော့ตีนနေတယ်เสียဖြစ်နေပြီလीဟုတ်တယ်မလားတကူတိုင်းလေဒီပညာရည်လေးလာနေလို့ဒါလိုက်တော့ဝါသနာပန်တို့တော့သင်တန်းတွေပါတက်နေပြီကွာညာဆိုအွန်လိုင်းနဲ့ညီကိုတွေဆွေးနွေးနေပြီကွာအဲ့ဒါကိုဖုံမုံကဒီဒေါက်ကလေးထောက်တာကိုပတုပတုပတုတော့မဟုတ်ဘူးဒေါက်ကလေးထောက်တာကိုဖုံမုံကတားထက်ပူတည်တဲ့ပုံမျိုးပြောရင်တားစိတ်ထဲမှာ
မင်္ဂလာပါအရှင်ဘုရားဖြစ်ဖို့လွယ်မလားပြေးလိုက်မိုက်ဘုံဘုံဟိုជីညိုလေးစားတဲ့စိတ်ညောင်းဘုံဘုံပြောတာဟုတ်မှာပဲဆိုပြီးတော့ဟိုသားတို့ကတော့ဘုံဘုံပြောသမျှအားလုံးဟိုလေးစားလိုက်နာပြီးတော့နားထောင်ပါအဲ့ဒီစိတ်တော့ရှိပါတယ်ဗျာပုံကိုဟိုပြောပြတဲ့ပုံကိုပေါ်မှာမူတည်ပါတယ်ဗျာကဲမင်းလိုပဲကြွယ်တူကနောက်တယ်ဒီတယောက်ကပြောရင်အဲ့လိုဆိုရင်အဲ့ကြရင်တော့စကားပါပြန်ပြီးတော့နည်းနည်းလေးဘူးချင်းတက်လုံနေတယ်ဆိုရင်ကွာအဲ့လိုဘူးတော်မဲ့စကားမျိုးကပါလာပါလိမ့်မယ်ဗျာဟုတ်လားဟုတ်ပြီဒါရဲ့ဂျေစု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 အဲ့လိုဖြေတာသာဓုပေါ့လေလူဒီမာလီထုတဲ့သူနဲ့ခံတဲ့သူထုတဲ့သူတော့ပြောလို့မကောင်းဘူးဒီနေရာပြီးတဲ့သူနဲ့ယူတဲ့သူပြောတဲ့သူနဲ့နားထောင်တဲ့သူနှစ်ဦးကြားမှာပြီးတဲ့သူနဲ့ယူတဲ့သူပြောတဲ့သူနဲ့နားထောင်တဲ့သူနှစ်ဦးကြားမှာပြောတဲ့သူကငါကမင်းထက်ပိုသည့်ပိုတတ်တယ်လို့ပြောရင်နားထောင်တဲ့သူကလက်ခံနိုင်ပါမလားတူတူချင်းဆိုရင်ပြောတာနားထောင်တဲ့သူကပြောတာလေနားထောင်တဲ့သူကလည်းပဲဒီတော့ကတော့ငါထောင်နိုင်တာပေါ့ဒီတော့ကတော့ငါထောင်တတ်တာပေါ့ဟုတ်လားဒီလောက်ကတော့ငါလှုပ်တတ်တာပေါ့ဒီလောက်ကတော့ငါလှုပ်တတ်တာပေါ့ဆိုတဲ့ကိုသိထားတယ်ကိုတတ်တယ်ဒါငါသိတာပေါ့ဒါငါတတ်တာပေါ့ဆိုရင်ဘေးလူပြောလို့ကိုတိပြီးသားကိုပြောလို့ကတော့လက်ခံဖို့မလွယ်ကိုတက်ပြီးသားပြောလို့ကတော့လက်ခံဖို့မလွယ်ဟုတ်လားညနေအောင်သားနဲ့စကားပြောတယ်မို့လားဟုတ်တော့ပြောပြလူတိုင်းလူတိုင်းကစကားပြောတဲ့အခါမှာငါတလောက်သိပါတယ်ငါတလောက်သိပါတယ်အတတ်ပညာနဲ့ပတ်သက်ရင်ငါတလောက်တတ်ပါတယ်လို့ထုတ်ပြောခြင်းညတာအောင်ကွာထုတ်ပြောခြင်းညတာလက်ခံလားသီလရနဲ့ထုတ်မပြောသင့်မယ်မပြောဘဲနေတာဘယ်တော့ကုန်တော့ကောင်းတော့တက်လျက်နဲ့ထုတ်မပြောမပြသင့်ဘူးဆိုမပြတာဘယ်တော့ကောင်းတော့အဲ့ဒီအရေးချင်းလေးတွေရှိရင်လူလူချင်းဆက်ဆံတာဘယ်တော့စီပြီတို့ရွာစကားပြောသလိုပေါ့ကွာကိုကတော့ရွာတာတော်တာရွာဖုန်ကြီးဟိုယောဟန်တော်ရာနေဖုန်ကြီးဖြစ်လာတဲ့သူဆိုတော့လေစကားလေးနှစ်ယောက်ပြောရင်တီတီအကြောင်းအရာကိုသူ့ထက်ငါသိတယ်ဆိုပြီးပြောတာလေဒီအတတ်ပညာကိုသူ့ထက်ငါတတ်တယ်ဆိုပြီးပြောတာလေအပြောအဲ့တော့သူပြောတာတဲ့ကိုကပိုသိတယ်ပြောပြသူပြောတာတဲ့ကိုကပိုတတ်တယ်ပြောပြသူသိကိုသိကိုသိသူသိသူသိကိုသိကိုသိကိုသူသိနိုင်သူတက်ကိုတက်ကိုတက်သူတက်ကိုတက်သူတက်သူတက်ကိုတက်နဲ့ကိုဘာအဖြေထွက်လာတုံးဆိုတော့အတန်းကျဲတာအဖြေထွက်လာအတန်းကျဲတာကြီးအဖြေထွက်လာဘာအကျိုးရှိတယ်ငါတည်ပြီးသားငါလာဆရာမလုံးနဲ့ငါတက်ပြီးသားငါလာဆရာမလုံးနဲ့ဟုတ်တယ်မလားငါတိငါတက်ငါတိငါတက်လို့လူတိုင်းထင်းနေတာညံတုံးနေกว่าစကားဝိုင်းစကားပြောလို့မဖြစ်ဘူးနှစ်ယောက်စကားပြောတော့မယ်အေးဆေးသေးပြောချင်သလားအဖြေထွက်ချင်သလားအကောင်းဖြစ်ချင်သလားအကျိုးတွေအများကြီးရချင်သလားကိုတိတယ်လို့သူတိမှာပဲသူတိတယ်လို့ကိုတိမှာပဲငါပိုတိတယ်ငါပိုတက်တယ်ဆိုတာမျိုးတော့ပိုတည်တယ်ဆိုပြီးတော့လည်းမပြောနဲ့ကွာပိုတက်နေဆိုပြီးလုံမပြနဲ့ကွာဘာလို့ဒီစကားပြောနေရတာတုံးဆိုတော့တတော်ရဟန်းဘုရားပဲငါဤကိုမနန္တမွေးကျိုင်းမြဲခိုင်လာစွာကောင်းရမဖြစ်တစ္ဆပဲစကားကမ္မထံထဲလိုက်ဒါကအရေးပြားလျင်ငါးခုမြောက်ကမ္မထံ32ခုလုံးရွတ်လိုက်ရင်32ကုဋ္ဌာကမ္မထံဖြစ်မသွားဘူးလားဟုတ်လားခုပြောတာရှင်းတယ်နော်တန်းတို့လည်းရဟန်းခံဘူးတော့ကိုရင်ဝဖူးလည်းရဟန်းခံဘူးတော့ဒါမြင့်အရှင်ကြီးဝရမထေရမြတ်ကြီးကရဟန္တာအရှင်မြတ်ကြီးငါရှင်ကမ္မထံစီးပြန်
32ခုထာတာကမ္မထာစီးပြန်လို့ပြောတဲ့အချိန်ငါတပီးတိုင်းငါတီးပြီးသားခေါင်းရိတ်ကလေးကငါယဟန်ဖြစ်ခေါင်းရိတ်ကလေးကဒီကမ္မထာကနှလုံးသွင်းခဲ့တာကြီးဆိုရင်ဖြစ်မလားယဟန်သားဘာခေါင်းဟင်ဖြစ်မလားယဟန်သားလူရားဒီဒီလိုပဲတကားတွေကိုပြောရတယ်တကားတွေထက်စကားပြောတာတကမတွေကိုပို့ပြောရတယ်ဘာဖြစ်လို့တော့ငါသိတယ်ငါသိတယ်ငါသိတယ်ကိုသိတာဆိုရင်လူကြားတဲ့တဲ့ထုတ်ပြောခြင်းတယ်ကိုတက်တယ်ဆိုရင်လူကြားတဲ့ထုတ်ပြီးတော့လှုပ်ပြခြင်းညာတာဒါတော့အပြစ်တော့မဆိုတာပါဘူးကွယ်ဖုံမှုတို့တဏှာပေါယဟန်ဖြစ်မဲ့ယဟန်ဒီလိုဆရာတော်ဖြစ်လာမဲ့သူတော်ငယ်တုန်းကအမေကိုသိရင်လည်းပြောခြင်းတာကိုတက်ရင်လောက်ပြခြင်းများအလိုပဲဖို့ဘုံတော့ဒါတို့လည်းစကိုင်းရောက်ဖူးတာမဟုတ်ကွာမြေပေးနေတာဆိုတော့ရေတက်တဲ့ရေတက်တဲ့ချိန်တော့ဒါတို့ရောက်ဖူးတာရောက်ဖူးတယ်မလားဒါအခုမင်းတို့နေတဲ့ဟာမြင့်လို့လေဖို့ဘုံတော့ငယ်တော့ကဆိုရင်အိမ်မောတိုင်ပင်ထိုးချတာဝရန္တာတိုင်ပင်ထိုးချကြည်ရဲ ਉਹ လေတခါမှတ်မိတယ်ညီဝန်ကွဲတယောက်ပေါ့မင်းတိုင်မင်းထိုးတော့ကလာတာကွာဆိုဟာခဏခဏထိုးချတော့တာခဏခဏပြီးကြတော့သူ့အတူမောဟာမိတယ်ညောက်ပြီးဦးတောင်းကလူဒီမှာနည်းနည်းလေးစဉ်းစားတာဖုံးမအဲ့ဒါလေးကြည့်ပြီးတော့လေကိုသူမြတ်စခဲ့တာကိုကြည့်ပြီးငါအစခံရင်ဘယ်လိုလုပ်မလဲတကယ်သူမြတ်စခဲ့ပါလေဖုံဖုံတော့ကိုအပြစ်လိုမြင်ကြရင်လည်းအပြစ်မြင်ခံုံပေါ့လေအပြစ်လိုမြင်ကြရင်လည်းအပြစ်မြင်ခံုံပဲသူမြတ်ကိုစခဲ့ဘူးတယ်ဟာမင်းတိုင်မင်းလာတော့ကွာငါတို့အဲ့လိုမထိုးတတ်ပါဘူးဟောဟာမင်းတိုင်မင်းထိုးတာလာတော့ကွာရေထဲကိုလက်ကလေး slow ဆဲဘာညာဘာညာပေါ့ကွာမင်းတို့ဒိုတော့မှာရေတဲ့တိုင်းမင်းထိုးတာမင်းတို့မြင်နေမှမြင်ဘူးမှာမင်းတို့ဟိုရေကူးကံမှာပဲထိုးတာမြင်ဘူးမှာမြင်ဘူးလားကဘာပေါ်နေထိုးတာအဲ့ဒါလိုမျိုးပြောလေလေဟာလူဒီမှာကလေကိုသိရင်နောက်ထပ်ဘာလေးတိုးလာကိုသိရင်ကိုသိတာပြောခြင်းနဲ့ကိုတက်ရင်တက်တာလှုပ်ပြခြင်းဟာကနေကိုသိတာထက်ပိုသိတယ်လို့လူအထင်ခံနေတာကိုတက်ထားတဲ့ပိုတက်တယ်လို့လူတွေကိုလှုပ်ပြခြင်းတာလားအဲ့ဒါတော့ဖုံဖုံတို့ကငယ်ကလေးကဖြစ်တတ်တဲ့သဘာဝကိုထိထိရှားရှားတွေ့လာတော့ဆိုမရော့ရော့အောင်တော့ရှုပ်ရတော့ပုဂ္ဂိုလ်ပုထုဇဉ်မှတော့သူများတာဟောနေပြီမကုမှလည်းပုထုဇဉ်တတ္တိရှိနေတော့ဒါတွေလည်းရှိတယ်ရှိမှာပေါ့ဒွေမိန်ဘိက္ခုဓမ္မဝိဇ္ဇာဘာဂိယဝိဇ္ဇာဘာဂိယတရားအတိညာစိတ်ကောင်းစိတ်ကောင်းညာကောင်းညာကောင်းစိတ်ကောင်းလူချမ်းသာစိတ်ချမ်းသာညာချမ်းသာကိုပြောပြနေတာလူဆင်းရဲနေလွတ်အောင်လူချမ်းသာဖြစ်အောင်စိတ်ဆင်းရဲနေလွတ်အောင်စိတ်ချမ်းသာဖြစ်အောင်ညာဆင်းရဲနေလွတ်အောင်ညာချမ်းသာဖြစ်အောင်ပြောပြနေတာသီသီချာချာညာနဲ့စဉ်းစားကြည့်တော့အရှင်မြတ်ကြီးဘာလို့တရားထုရတော်တာတော့ဆိုတော့သုံးဆယ်နှစ်ခုထာတာကွက်ကိုတည်သားပဲဟောဟောယဟနာအရှင်မြတ်ကြီးရဲ့မေတ္တာယဟနာအရှင်မြတ်ကြီးရဲ့ကရုဏာယဟနာမြတ်ကြီးအရှင်မြတ်ကြီးရဲ့မုဒိတာစသည်အဖြစ်ယဟနာအရှင်မြတ်ကြီးရဲ့စိတ်ဓာတ်ကောင်းကိုငါသိတယ်ငါတတ်တယ်လုံနေပေပြီပေါ့ဟုတ်ဘူးလားသုံးဆယ်နှစ်ခုထာတာစီမံမလို့စီပြမှုပါတယ်ကိုရောဒါနှလုံးသွင်းနေကြပါဒီလူတွေအာထုတ်နေကြပါဒီလူတွေအာထုတ်နေကြပါဆိုတာနဲ့ကိုတော်ပြီတော်ပြီတော်ပြီဘလို့မှဒီဆုံးမတဲ့တရားကမ္မထမ်းတဲ့လက္ခဏာမဟုတ်ထပ်ပြီးပြောကြည့်လိုက်ပါဦးမယ်ကွာအတ္တဘာဝိခယဝိယတော့အတ္တဘာဝိခယဝန်တော့အတ္တဘောဆိုတာဟေးခယဝိယကုန်ခန်းခြင်းပြည့်ခြင်းကုန်ခန်းခြင်းပြည့်ခြင်းခယကုန်ခန်းနေဝယပြည့်တယ်ကုန်ခန်းခြင်းပြည့်ခြင်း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 ဒီသဘောတွေရှိနေတယ်ဆိုဒါတော့သိတာပေါ့မနေ့မနေ့မျက်နှာသိကြည့်ပါလားဒီကြီးကုန်သွားတာပဲလေတောင်းနေတဲ့ရေကုံသွားတာပဲတနေ့တနေ့ကုံသွားတာတွေကုံသွားတာတွေဟိုးဆံဘုံမဲ့တော့ဦးတော့ဆံအိတ်ပဲတော့ဦးတော့
ဟုတ်တယ်မလားတနေ့တနေ့ချက်စားကုံသွားတာကုံသွားတာပဲဒီကုံချင်းခန်းချင်းတဘောကတော့ဒူလည်းတိတာပဲခီးဒါလေးနှလုံးသွင်းတာတော့ခရဝရတော့ခရဝရတော့ဖြစ်နေကုံခန်းချင်းပြက်ချင်းကုံခန်းချင်းကုံပြက်နေတာပဲဒီလိုနှလုံးသွင်းတာဘတော့ငါလည်းတက်တာပေါ့လို့များဆိုတဲ့စိတ်တက်ရှိရင်ရဟနာရဲ့လို့ဘယ်သိဘူးနော်တပည့်စီလေးတဲ့ဆရာတော်ကြီးကဟိုအရှင်ယောရမထေရမြတ်ကြီးကိုရဟနာရဲ့လို့မသိဘူးနော်အရှင်ဘုရားလည်းယဟန်ပဲတပည့်တော်လည်းယဟန်ပဲဒီလောကတော့တပည့်တော်လည်းတတ်တာပဲအရှင်ဘုရားလည်းယဟန်ပဲတပည့်တော်လည်းယဟန်ပဲဒီလောကတော့တပည့်တော်လည်းတတ်တာပဲငါသိတဲ့ငါတတ်တယ်ဆိုတဲ့စိတ်များရှိထားရင်ဒီအဆုံးမှာလက်မခံဘူးဒီတရားမချင်ဘူးတတ်လို့မမေ့အောင်မလားမသူကိုလံဖက်လीဟုတ်လားဗာမမေ့အတိကုန်တော့ဘာလာကောဟုတ်လားတေဟုတ်ဘာလားတော်ကြီးကတသိမ့်မဲ့တော်ကြီးများတော်ကြီးစုထမချဟုတ်လားသူတို့လေပေါ်မှာကွာချက်ဥထောင်တဲ့ကိစ္စလေချက်ဥဘာမှအမိမပါပဲနဲ့ဒီလိုထောင်စမ်းဆိုလူထောင်ချက်ဥပြုတ်စားနေကြရင်ဘလို့မှထောင်မရလဲတော့အောင်မလေးကွာဆိုပြီးတော့ကိုလံဘက်ကဘာလို့လိုက်တော့ဆိုတော့ချက်ဥပြုတ်ကိုထောက်ဆိုဖီအားနဲ့ချလိုက်တော့ခွက်သွားတာလေခွက်သွားပြီးတော့ဒီစီဂျီလေးရcenter of the graver delia ဒီအချိန်လေးခလေးလေးရောက်တော့တေတော့တာပေါ့ကွာလက်ကလေးလွတ်လွတ်ငါမင်းကတော့အောက်ကချိုင်နေမှာဆိုမင်းလိုတော့ငါလည်းလှုပ်တတ်တာပေါ့ဒါလေးကလွယ်လွယ်လေးဆိုတာပြောခဲ့ဘူးလေလीဟုတ်တော့မလားအဲ့ပြောတော့ဘာဒီကောင်းရလားဟုတ်ကောင်းညာကောင်းညာဒွေမီဘိခွေဓမ္မဝိဇ္ဇာဘာဂိယတဲ့အတိညာတိုးဖို့အကြောင်းလေးတဲမှာအတိညာဆောက်ရုပ်ဆရာတွေဒါမရှိရင်တိုးတကွာဒါငါတည်ပြီးသားကြီးပါဒါငါတက်ပြီးသားကြီးပါဒီတောက်လောက်ကတော့ငါထောင်တတ်ပါတယ်ဒီတောက်လောက်ကတော့ဒီတောက်လောက်ကတော့တိညွန်ပြတဲ့နီးကိုလည်းကိုကအထင်သေးရင်ညွန်ပြတဲ့ပုဂ္ဂိုလ်ကိုလည်းမလေးစားရင်စိတ်ကဘာဝင်လာတော့ဆိုတော့ငါတည်ပြီးသားကြီးငါတက်ပြီးသားကြီးငါတိတယ်ငါတက်တယ်ငါတိတယ်ငါတက်တယ်ငါတိတယ်ငါတက်တယ်လုံနေအဲ့ဒါညံတုံးတော့ဟိအဲ့ဒါညံတုံးတော့ဟိတကယ်သားတို့စဉ်းစားကြည့်ကိုယ်စိတ်ထဲမှာဒါကိုစိတ်တက်ဆိုးလို့ပြောရလဲခက်သန်းလာလေလူတွေကလောကမှာကျတော့ငါတိတယ်တိတယ်တိတယ်မှဒါတိုးတက်တယ်ငါတက်တယ်တက်တယ်တက်တယ်မှတိုးတက်တယ်ဆိုတာမူစိတ်တက်အနေနဲ့ဟိုလိုမျိုးမဖြစ်ဖို့ပါဟုတ်တယ်မလားတကယ်လို့ငါတိပြီးပြီဒါငါတိပြီးသားပါဆိုရင်အဆုံးမမရနိုင်ဘူးလက်တွေ့လည်းမကျင့်တော့ဘူးဒါငါတက်ပြီးသားကြီးပါဆိုလည်းလက်တွေ့မကျင့်တော့ဘူးအဆုံးမလည်းမရနိုင်ဘူးအဲ့ဒါကြောင့်မို့ငါတိငါတက်လုံနေရင်တော့ညံတုံးပါပဲအခုတပည့်စီလေးတဲ့ဆရာတော်ကြီးမှာငါတိငါတက်မရှိဘူးနော်ဘလို့ကြည့်နေဖို့ကောင်းတတို့တိချာစဉ်းစားကြည့်ဟိုကျဲဦးကျဲဦးကိုလံပတ်ဟိုဇပွဲပေါ်မှာတောက်ဆူထောင်လိုက်တာနဲ့ဒီ32ခုထာတာနှလုံးသွင်းတာ ਨੇ ဘေးအခက်တော့ gain ဟုတ်တယ်မလားဒီ32ခုထာတာနှလုံးသွင်းတာကငကိုကလေးနှလုံးသွင်းနေကြာကြီးလीနီးလန့်အသိရှာစရာလဲမလူဘူးတန်ခနာဖောင်ရောက်လာတဲ့ပုဂ္ဂိုလ်တိုင်း32ခုထာတာကမ္မထံသိတယ်ပေါ့ကွာအနည်းဆုံးဘာမှမသိဘူးဘာစားမှမသိနေအောင်တော့ခေါင်းရိပ်ကလေးကဇပင်မွေးညင်းစဘာညာရှိနေပါပဲလीသဘင်အမွေခြေသီးလက်သီးအသွားအသားအရေးပါညာဆိုတာတွေကဒါမှမဟုတ်ခင်အတ္တဘာဝေခရဝရတော်တဲ့ဒီအတ္တဘောလို့ခေါ်တဲ့အတ္တဘာဝငါလို့သတ်မှတ်ထားတဲ့ဒီခန္ဓာကိုယ်ကြီးကိုယ်ကောင်ကြီးဟာရုပ်ပိုင်းဆိုင်ရာအပေါင်းစုတွေလေးရှိတယ်စိတ်ပိုင်းဆိုင်ရာအပေါင်းစုတွေလေးရှိတယ်ဒါတွေကခရဝရဖြစ်နေတာပဲစက္ကမချမနာဒရဇဖြစ်နေတာပဲစက္ကမချာဒရဇဖြစ်နေတာပဲအဲအဲ့ဒါလို့ဖြစ်နေတဲ့သဘောငါလည်းသိတာပဲငါလည်းသိတာပဲဆိုဘယ်လိုလုပ်ဒါတို့တကယ်တရားရခြင်းနာဘူးတဲ့တရားတော့မနာဘူးသည်တလို့ကိုပြန်နာလိုက်စမ်းပါဟုတ်လားနာဘူးတဲ့တရားဖြစ်ပါစေကိုမနာဘူးတလို့ကိုပြန်ပြီးတရားနာလိုက်စမ်းဖုံမလို့လေဟောဘူးသားတရားကိုမဟောဘူးသူတို့ကိုတကယ်ကိုစိတ်ပါလက်ပါဟောတာပဲငါဟောပြီးသားဆိုပြီးတော့လေပ
ဘောဘောဒါနခေါ်တဲ့တရားမရှိဘူးထားခေါ်လေပဲအဲ့တော့ကိုတိထားပြီးသားတရားလည်းမတိသေးလည်းလို့နဲ့တိတဲ့တဲ့တိအောင်ကိုကြိုးစားကိုမတက်သေးတဲ့တရားကိုလည်းပဲတက်ပြီးသားဖြစ်ကိုတက်ပြီးသားတရားကိုလည်းပဲမတက်သေးသလိုကိုအဆုံးမနားထောင်ပြီးတော့တက်တဲ့တက်အောင်ကြိုးစားမှာအဲ့ဒါသူတော်ကောင်းစိတ်ဓာတ်ပဲအဲ့ဒါသူတော်ကောင်းစိတ်ဓာတ်ပဲလူလူချင်းစကားပြောတာပဲပြောဦးမယ်လူလူချင်းစကားပြောလို့တစ်ဖက်လူကငါသိတယ်ငါတက်တယ်တအားလောက်လိုက်သိပြီမယ်အေးကိုမသိသေးသလိုတိချာနားထောင်ပေးပါကိုတက်ပြီမယ်မတက်သေးသလိုကိုတိချာနားထောင်ပေးပါအဲ့ဒီချက်ပူတိလာတယ်ပူတက်လာတယ်လောကကြီးမှာစကားပြောတာပူအရတာရှိလာတယ်ကွာတော့ဆိုလူအတိုင်းဝိုင်းမှာတအားတို့ဒီအရွယ်တွေရောက်လာပြီဆိုတိလာမှာပါဘာမှမဟုတ်ပဲနဲ့တယောက်ကခေါင်းခွာခေါင်းပွားသူတိတယ်သူတက်တယ်လုံနေရင်လေတကယ်တိတဲ့တက်တဲ့သူကပြုံးနေုံပဲရှိတော့တာနိသူပြောတယ်လေနားထောင်ပေးနေလားပြုံးနေုံပဲပြုံးနေုံပဲသူတော်ကောင်းတွေရဲ့စိတ်သက်ဆိုတာကွာဘလို့ပြောရမလဲကွာမြင်တော့လားအဲ့တော့ကိုရောအခုတပြည့်စည်းလေးတဲ့ဆရာတော်ကြီးနဲ့ဒီတရားထိုင်နှလုံးသွင်းနေတဲ့အရှင်မြတ်ကြီးတို့ရဲ့အကြောင်းကိုပြောလာတာအများကြီးပဲဒီနှစ်ပါးရဲ့ကြားတဲ့ဆက်ဆံမှုဒီတစ်ပါးစီရဲ့စိတ်တက်ကောင်းလေးညံကောင်းလေးသူတော်ကောင်းစိတ်တက်တည်းဟာကြီးလူကိုမကုံနိုင်ပါဘူးဒါလည်းမို့အင်းကလည်းပြောကြသမောင်ဟာတို့တို့မမြင်တဲ့နေရာကမတူဘူးလေတယောက်နဲ့တယောက်လေဖုံဖုံကဒီလိုသူတော်ကောင်းစိတ်တက်ကိုဒီလိုသူတော်ကောင်းစိတ်တက်နှလုံးသွင်းပြီးကြီးလူမြင်တယ်လို့ကိုမမြင်တဲ့ဘက်ကလည်းရှိမှာလေသူတို့မှသူတို့အခံတရားနာနေတဲ့သူတော်ကောင်းတွေမှလည်းမဟုတ်ဘူးဗျဆရာတော်ပြောတာတည်းတပည့်တော်တို့ကဒီလိုလေးမြင်သေးတယ်ဖေဟာဆိုတာတုခေါ်တယ်ပြောသူတို့ကောင်းစိတ်တက်ဆိုတော့တကယ်သူတို့ကောင်းကြီးတွေမှာသူတို့ကောင်းစိတ်တက်ဆိုတော့ပြောမကုတ်အောင်ကိုများတာလीပြောမကုတ်အောင်ကိုများတာဟုတ်လားတော်ပါဘာလို့စမ်းလဲတွေ့မေဘိခွေဓမ္မဝိဇ္ဇာဘာဂိယတဲ့ဝိဇ္ဇာဘာဂိယတရားနှစ်မျိုးရှိတယ်သမထနဲ့ဝိပဿနာဘုဖုံသမထဘယ်လိုပြောပြရမလဲတို့တဲ့ကုရောဒါရက်လွယ်လေးဒါရက်တည်ပြီးသားကြီးဝိပဿနာဆိုတာဒါပဲကုရောဒါလွယ်လွယ်လေးတပည့်တော်လည်းလှုပ်ပြီးသားကြီးတည်ပြီးသားကြီးဆိုရင်သေးသေးရည်သွန်ဖြစ်မှလေဟောရတာသူမယူရသူဘိုင်းဘောကိုပြောတာကတော့ရေလောင်းပေးတယ်လို့တရားရေလောင်းပေးတာတော့ကိုကုသူနဲ့ကိုပေါ့ယောစပုတ်ပေပမိစိတ်တဝပစ္ဆာသောနပမိဇတိသောမန်လောကံပပသီတိအဘမုတ်တော်ဝစန္ဒီမှာမိုးတိမ်လိုက်ကြီးကနေပြီးတော့ဟေးဖုံးအုပ်ထားတဲ့မိုးတိမ်လိုက်အမဲကြီးကနေလွတ်ထွက်သွားတဲ့လအယောင်ကြီးသလိုပဲတဲ့။ဘာပဲပြောပြောဒီဆရာတော်ကြီးမှအိုးပတုပတုပြောတတ်တဲ့အကျင့်သာရှိပြီမဲ့တကယ်တမ်းကျတော့အလင်းအောင်ထွက်လာတယ်လေ။အပေါ်ရန်တိပီးသားကိုကြည့်ပြီးငါတိပီးပြီးဟေးလို့မဖြစ်ဘူးလေ။အပေါ်ရန်တက်ပြီးသားကိုကြည့်ပြီးငါတက်ပြီးသားဟေးလို့မဖြစ်ဘူးလေ။အဲ့ဒါလင်းအောင်မဲအဲ့ဒါသူတော်ကောင်းလင်းအောင်မဲသူတော်ကောင်းလင်းအောင်မဲစောစောပုတ်ပုတ်ပြောတဲ့မိုးတိမ်နိုင်မရှိတော့ဘူးလေသူများကိုအပြစ်ပြမြင်တတ်တဲ့မိုးတိမ်နိုင်မရှိတော့ဘူးသူ့ပင်ကိုသူတော်ကောင်းတက်ခံကပေါ်လာလိုက်တာတွေ့ကြည့်တာသူတော်ကောင်းတက်ခံကပေါ်လာလိုက်တာတွေ့ကြည့်တာအေးဖျားရှင်ကိုရမြတ်ကြီးနဲ့အနာတပိန်တထေးကြီးနဲ့ဖျားရှင်ကိုရမြတ်ကြီးဟောတော်မူတဲ့တရားနာရဝိန်တတိကြီးကိုဒါနကထာသီလကထာတက္ကကထာသူပြိတ္တအတိုင်းဝင်သူ့အတူကြားရင်ကြားဘူးမှာပေါ့ဒါနနဲ့ပတ်သက်ပြီးတော့သီလနဲ့ပတ်သက်ပြီးကြားရင်ကြားဘူးမှာပေါ့တက္ကကထာနတ်ပြည်ရောက်တဲ့အကြောင်းတွေကြားရင်ကြားဘူးမှာပေါ့ဘုရားဘာသာမဟုတ်သေးလို့ဒါဖယားနဲ့မတွေ့သေးလို့ဒါလောကမှာလည်းလူလို့ကောင်းတဲ့အကြောင်းတွေအလူနဲ့ပတ်သက်ပြီးကောင်းတာတွေကြားဘူးမှာပေါ့တန်တနာနဲ့မဆက်သေးလို့ဒါပေါ့ဒါပေမဲ့နားယူတဲ့ပုဂ္ဂိုလ်ဟာကြည်သာငါတိပြီးပြီးငါတက်ပြီးပြီးဆိုတော့စိတ်နဲ့တာတွားလိုက်ငါလူးနေတာပဲငါလူးနေတာပဲဒါနာရပိန်တတိယဘုရားကြည်ညိုလို့ပီတိတွေဖြည်းပြီးတော့ကိုဂွန်းစီထီတယ်လို့တဤဖြစ်တာတွေပြောခဲ့ပြီးသားလေဒါမှမဟုတ်ပဲနဲ့တာမန်သူလို့ကိုလို့ပြောလေပဲနားတောင်ကြည့်လိုက်စမ်းမှာငါတိပြီးသားกว่าငါတက်ပြီးသားกว่าလို့မလုံးနဲ့ဒါမှခက်တော့လည်းခက်သားပဲနော်ကိုတိပြီးသားလာပြောနေနားကြီးတော့กว่าကိုယ်တက်ပြီးသားနေလာပြောတယ်ဆရာလာလောက်တယ်ကွာအဲ့လိုဖြစ်တော့မှာနော်ဘာဟုတ်တယ်မိုက်ကင်ကဲဘာဟုတ်တော့ပြော
အဲ့ဒါဟိုလူတွေတားလို့ရဲ့လူဘဝရဲ့ဟောပေါ့အကျင့်လို့ဖြစ်နေတာပိုဒီပိဒါရေလာပြောနေတိတ်နားမထောင်ခြင်းဟန်ဆောင်ပြီးတော့နားမထောင်ခြင်းဟန်တယောက်ကဘယ်ဟန်ဆောင်အောင်မင်းလဲဆိုနားထောင်မပြီးနိုင်နဲ့ဆိုရင်နေတာပေါ့နော်အင်းအဲ့လိုနားထောင်ပြီးနိုင်နဲ့ဆိုရင်ရှိတဲ့လူတွေကတော့တိုးတက်ကြီးပွားလာတာပေါ့အဲ့လိုနဲ့တိုးတက်တာပါအဲ့လိုနဲ့တိုးတက်တာပါဒါတိုးတက်တဲ့ကြီးပါတဲ့အခုညံတိုးတက်တယ်ဆိုတာအဲ့ဒါလေလူချမ်းသာတာပဲဖြစ်ဖြစ်စိတ်ချမ်းသာတာပဲဖြစ်ဖြစ်ညံချမ်းသာတာပဲဖြစ်ဖြစ်ငါသိပြီကွာမလို့တော့ငါတက်ပြီကွာမလို့တော့လူဆိုတာ perfect လို့ခေါ်တယ်သူတို့အင်္ဂလိပ်ပြောတဲ့ဟာပေါ့လေပြောပြပါမယ်ဟုတ်တပည့်တော်စဉ်းစားကြည့်ရသူကဟိုတီးခန့်နိုင်တဲ့ဆွမ်းအမြင့်လားပေါ့နော်တီးခန့်နိုင်တယ်ဆိုတော့ဟိုသူများဟိုအနိုင်ကျင့်တာစော်ကားတဲ့ကိုတီးပြီးသားကိုသူကပြောတဲ့အချိန်မှာကိုကလက်ခံနိုင်တဲ့ဆွမ်းအားပေါ့အဲ့ဒီလက်ခံနိုင်တဲ့ဆွမ်းအားနေပြီးတော့အော်စိတ်ကြက်ခံမှုရပြီးတော့စိတ်ကနူးညံ့တဲ့ဘက်ကောင်းတဲ့ဘက်ကိုသွားတာပေါ့အဲတချို့တွေဆိုရင်လူဘဝမှာဟိုဘယ်လိုမလဲအေးစစ်စစ်ဖြတ်တန်းတဲ့လူတွေရှိရပေါ့မို့တချို့အေးစစ်စစ်တွေသူ့အတွင်းဘာမှလည်းမောင်နှမရဲ့ပြဿနာလည်းဝင်မပါဘူးသူကသူအေးစစ်စစ်တွေနေပြီးတော့ဖြတ်တန်းတယ်ပေါ့နော်အဲတကယ်လို့သာဆရာသမားကောင်းတဲ့ဒီပုံကိုယ်ကြီးကတွေ့ရဆိုရင်တပြို့ထင်တာတရားသူရဖို့သူတို့ကပုံမြန်မယ်ထင်တာငင်းငင်းချင်းချင်းနေတဲ့လူတွေကပေါ့ငင်းငင်းချမ်းချမ်းဆိုတဲ့နေရာမှာတားပြုတ်တဲ့စကားမှာဒီတပြက်စီးလဲတဲ့ဆရာတော်ကြီးကိုကြည့်တော့ဘဇက်ကတော့မငင်းရဘူးကွာဘဇက်ကတော့အချင်းပါလာတာဒါပေမဲ့စိတ်တက်မှာတော့သူတို့ကောင်းစိတ်တက်ကတော့ပါလာတယ်လीသူတို့ကောင်းစိတ်တက်ကတော့ငင်းချမ်းတယ်အဲ့ဒါတော့ဟိုမြင်မြင်ရတာပေါ့ကွာမြင်ရတာပေါ့ကြည်ညိုတဲ့စိတ်နဲ့မြင်ရတာပေါ့လीအတွင်းစိတ်တက်အတွင်းစိတ်တက်အပြင်ကားလိုက်တာအပြင်အမူအရာကြတော့ဟုတ်ပတ်ပတ်တော့အကျင့်ပါနေတာလေဒါကလည်းဟိုတနေ့ကပြောခဲ့သလိုပဲဘေးရွာမှာလူဖြစ်ခဲ့မှမမသိတာဘေဒီတမှာလူဖြစ်ခဲ့မှမမသိတာလေဘေးရက်ွက်ဘေးမြို့ဘေဒီတကဟိုပန်ဝန်းကျင်ဘေးမိသားစုဘေးပန်ဝန်းကျင်အတိုင်းဝိုင်းမှာနေခဲ့မှမမသိတာဖုံမွန်းတို့ဆိုဒါဆရာတော်တော်ဆရာကောင်းတမန်ကောင်းနဲ့တွေ့လို့ရဲ့နောက်ပြီးတော့ရနေရတာကိုဓမ္မတုရတော်ရတော်ရကြောင်းမှနေပြစ်သွားလို့ရဲ့လေပြောပြီးသားပဲရွာတောင်မဲထိတ်ကအော်လို့ဟိုးမြောက်ဖက်တိတ်ကတငယ်ချင်းကြားရင်ဒါကူတော်တော်စွမ်းတာလीကူတော်တော်ကောင်းခေါ်နိုင်တဲ့ကောင်းပါညာဘူးကူအွန်လိုင်းတရွာလုံးကြားတဲ့ဆိုခြေနဲ့နေတာလीအဲ့လိုတော်တာဘဝကလာတာစကားကိုအီစီလီပျော်ပြစ်အောင်ဆရာသမားကောင်းနဲ့တွေ့လို့လीအဲ့တော့ဒီအချင်းမြတ်ကြီးမှာဘာပြောပြောအတွင်းတန်တန်ကိုဖုံဖုံတို့လှမ်းကြည်ညိုခွင့်ရတာကစိတ်တက်ကောင်းရှိတယ်စိတ်တက်ကောင်းရှိတယ်ဘာစိတ်တက်ကောင်းလေငါသိပြီးသားပါငါပြောမနေနဲ့လာဆုံးမမနေနဲ့ငါတက်ပြီးသားပါလာပြီးဆရာလုံးမနေနဲ့လာပြီးလူရှိတယ်မှာပြောမနေနဲ့အဲ့ဒါလို့စိတ်တက်တယ်မရှိဘူးလေအဲ့လိုစိတ်တက်တယ်မရှိဘူးလေအဲ့ဒီသူတော်ကောင်းစိတ်တက်ကလေးကိုမိမိရမြင်လိုက်ရင်ဘလို့ရတာရှိသွားတော့ကိုရောဘလို့နေရမှာတော့သောသောကပြောသလိုသမထအကြောင်းခေါ်ပြီးခြင်းနဲ့ဝိပဿနာညာအကြောင်းခေါ်ပြီးခြင်းနဲ့သမထဆိုတာဘာလဲဝိပဿနာဆိုတာဘာလဲပြောပြီးခြင်းနဲ့လွယ်လွယ်လေးပါဒါသူတို့တည်ဘူးပြီးသားကြီးပါဆိုရင်ခေါ်တဲ့ပုဂ္ဂိုလ်ဘလို့မှခေါ်တဲ့ပုဂ္ဂိုလ်ဘက်ကခေါ်အောင်တော့လက်ခံတဲ့ပုဂ္ဂိုလ်ကလက်မခံဘူးခေါ်တော့မှာပေါ့ဒီနာသီဝနှုတ်ခမ်းပြမှာပဲအနာပါနာလို့ခေါ်တဲ့ဒီဝါယောလေတ္တရုပ်ပရမတ်ဟာအနာပါနဘာဝနာကမ္မထာကတမထအာထုတ်လို့လည်းရတယ်ဝိပဿနာအာထုတ်လို့လည်းရတယ်လို့မိန့်တော်မူထားတာပဲအဲ့တော့ဒီထွက်လေဝင်နေကမ္မထာကိုကြည်ရင်နဲ့ပဲဟာဒါတမထဖြစ်သွားဒါဝိပဿနာဖြစ်သွားတယ်ကမ္မထာပြောင်းရတာမဟုတ်တော့ဘူးလीအေးအဲ့ဒီလိုမျိုးလေးတွေအဲ့လိုမျိုးလေးတွေများဒါလေးကဒီလိုကွဲ့ဒါလေးကဒီလိုကွဲ့ဒါလေးကဒီလိုကွဲ့လို့အပြောပြခြင်းနဲ့ဆန္ဒရှိတာပေါ့လीဒါမှတည်ပြီးသားပါဆိုတော့လေတတ်နိုင်တော့တက်ပြီးသားပါဆိုလဲမတက်နိုင်တော့ဘူးဘယ်လိုမှမလာဟမ်ဓမ္မသားတို့စိတ်ထဲမှာခိုးရမယ်ဆိုရင်ဒါတည်ပြီးသားကြီးပါဒါတက်ပြီးသားကြီးပါဆိုတာကိုခဏဖြောင်းလိုက်အခုကတို့ပေါင်ချိုးတဲ့ဆရာတော်ကြီးမလာခင်ကိုဒီကံကအတ္တတန်တော်ကလာမလို့ဖြစ်ငါတည်ပြီးသားကြီးပါငါတက်ပြီးသားကြီးပါလို့ဆိုတဲ့စိတ်ကိုခဏဖြောင်းလိုက်တည်တော့တည်ပြီးသားလीတက်တော့တက်ပြီးသားလी
ဖုံဖုံတို့ဥပမာနဲ့ပြောရင်သုံးတန်းလေးတန်းကလေးတွေလေဖုံဖုံတရားဟောတယ်လေဟာငါဆရာတော်ကြီးกว่าငါဘာกว่าငါသိပြီးသားกว่าငါတက်ပြီးသားกว่าလို့ရှိဦးသုံးတန်းလေးတန်းကလေးတွေနဲ့ပြောတဲ့အခါကိုယ်လေးပဲသုံးတန်းလေးတန်းစိတ်မွေးလိုက်တော့တာကိုယ်လေးပဲသုံးတန်းလေးတန်းစိတ်မွေးလိုက်တော့တာပဲအဲ့ဒီသုံးတန်းလေးတန်းစိတ်မွေးလိုက်ရင်စိတ်ကတော့တော့တန်းတူတယ်ကြိုးစားမွေးလိုက်ရင်ဒါမဲ့အရေးချင်းကတော့ကိုဘိုလ်တည်ပြီးသားကြီးလीကိုရေးချင်းပျောက်မှပျောက်မှသွားပဲလीဒါနဲ့မို့သူတို့လေးတွေစိတ်မျိုးကိုမွေးကြည့်လိုက်ရင်သူတို့နားပေါက်နဲ့ဝင်အောင်ကိုကပြောတတ်ဆိုတတ်တယ်လို့သူများထင်ခံတာပေါ့ကွာအဲ့တော့ခုလည်းပဲသမထဆိုတာဘာလဲဝိပဿနာဆိုတာဘာလဲသမထဆိုတာအာယုံပုံရိပ်နမိတ်မြင်ရတယ်ဝိပဿနာဆိုတာအာယုံပုံရိပ်နမိတ်မမြင်ရတော့ဘူးအာယုံရဲ့သဘောကိုသိရတာဟုတ်တယ်မလားအာယုံရဲ့သဘောကိုသိရတယ်မနေ့ကပြောပြီးပြီလေညာရဲ့အာယုံကဘာလဲစိတ်ရဲ့အာယုံကဘာလဲလူရဲ့အာယုံကဘာလဲလူချမ်းသာအောင်လူချမ်းသာအောင်လူရဲ့အာယုံတော့ပြောလူချမ်းသာအောင်ဘာတွေကလုပ်ပေးတာလဲဟုတ်တယ်မလားလူရဲ့လူချမ်းသာအောင်ဒါတွေကလုပ်ပေးတာစိတ်ချမ်းသာအောင်အာယုံတွေကလုပ်ပေးတာအထောက်အကူပေးတာညာချမ်းသာအောင်ဘာတွေကလဲဓမ္မဓမ္မဆိုတာသဘောတရားသဘောတရားဆိုတာတရားသဘောလीဓမ္မထွက်လိဝင်လေအာနာပါနကမ္မဋ္ဌာန်းကိုအထုတ်တဲ့အခါမှာသမထကဘာလဲဝိပဿနာကဘာလဲလို့ပိုင်းပိုင်းခြားခြားသိချင်ရင်သမထတော့အာယုန်နမိတ်ပုံသဏ္ဍာန်ပေါ်ရတယ်ဝိပဿနာကတော့အာယုန်နမိတ်ပုံသဏ္ဍာန်ကိုထက်အာယုန်ဆိုင်ရတာထက်ဓမ္မကိုဂယုဆိုင်ရတယ်ဓမ္မသဘောတွေသိရတယ်ဓမ္မသဘောသိရတယ်တုဋ္ဌိတံကာရ32ခုထာတကမ္မထံအာထုတ်တယ်ဆိုတာပုံရိပ်တွေလीသဘင်းမွေးညင်းအမွေအသားအသွေးကုလုံးသွားရီယာစကွာအယိုးရီယာစကွာဒီကုလုံးကိုတစားစီတစားစီကြည့်အဲ့ဒါဘာပေါ်ရတာပုံပေါ်ရတာပုံရိပ်အာယုန်တွေပေါ်ရတာလीပုံရိပ်အာယုန်တွေပေါ်မှဓမ္မထဖြစ်လာမှာလीသမထရဲ့ကမ္မထအာယုံပုံရိပ်နမိတ်ကရှိရတာကိုဟောဝိပဿနာကြတော့အဲ့လိုမဟုတ်တော့ဘူးဟေဝိပဿနာကြတော့ဘာပေါ်တာလဲသဘောပေါ်တာကသွားဆိုပါစို့ကွာသာတို့နားလည်အောင်ပြောရင်သွားသွားလို့ပြောလိုက်တာနဲ့ကိုသွားသူသွားသွားပုံမပေါ်ဘူးလားဟုတ်တော့ဒါရှင်းသွားလားသွားပုံပေါ်တယ်နော်ဒါမင်းရှာကွာရှာဆိုတဲ့ရှာပုံမပေါ်ဘူးလားပေါ်တယ်နော်ဒါမြသွားရဲ့သဘောနဲ့ရှာရဲ့သဘောကွာတရားမားတယ်ဆိုတာပုံပါလားပြောတယ်ဆိုတာပုံပါလားသွားဆိုတာမားတယ်လीရှာဆိုတာပြော့တယ်လीဟုတ်လက်ခံလန်ခုပြောတာဒါပေမဲ့တွားကိုပုံပေါ်ပြီးကြည်နေရင်ဒါသမထပဲတွားမှာပေါ့ကွာတွားမာရဟိဆိုတော့မာရမှာပုံတရံရှိလားအယောင်ဆင်းရှိလားအယွယ်စားရှိလားတွားဆိုတာကဟိပုံတရံအယောင်ဆင်းအယွယ်စားတွေရှိတယ်နမိတ်ပုံရိပ်တွေရှိတကွမာရဆိုတာကြတော့ရှိဦးကွာမာရဆိုတာနဲ့တည်းမပြီးသေးဘူးနော်ဝိပဿနာကတော့ဆက်ပြောစရာရှိတာပေါ့ကွာမာရဲဆိုရင်ဟိုလိုမာရဲဒီလိုမာရဲကွက်ကွက်လေးမာရဲနည်းနည်းလေးမာရဲဒီလျှောက်ပြောနေဦးမာလीခုခုပြောတာဒီနားလည်လားရှင်းတယ်နော်ဓာမီရှာกว่าပုံတရံမရှိဘူးလားရှိလားမာလားပြောလားပြောတာပုံတရံပါလားအယောင်ပါလားအယွယ်စားပါလားတကယ်တမ်းကျတော့ပုံတရံအယောင်ဆင်းအယွယ်စားတွေရှိနေရင်အဲ့ဒါပါလေသမထနိမိတ်ပုံတရံအယောင်ဆင်းအရွယ်မစားမရှိဘဲနဲ့မာရဲပျော့ရဲတင်းနေယော့ရဲပူရဲအေးရဲဒါကိုတက်ရိုက်ကြည့်အဲ့ဒါတွေ့ရင်ဝိပဿနာဉာဏ်ရပြီဟေလို့အဲ့လိုပြောတာမဟုတ်သေးဘူးနော်ဟိုးပုံတရံအယောင်နမိတ်ကလေးတွေကနေပြီးတော့လွတ်လာပြီးတော့ခလူကြီးတော့ထင်ထင်ရှားရှားတမထပုံရိပ်နမိတ်တွေမျိုးမဟုတ်တော့လဲပဲဒီပူတယ်မာတယ်ပြော့တယ်အေးတယ်လေသူတခုခုတော့ရှိနေနည်းနည်းလေးတော့မာတော့ကွာများများကြီးမာတော့ကွာတာတာလေးမာတော့ကွာဆိုတာလေးရှိတတ်သေးတယ်လေ
နည်းနည်းလေးပူတော့ကွာနည်းနည်းလေးနွေးတော့ကွာအဲညံများကြီးပူတော့ကွာအဲအဲ့လိုစသည်မျိုးလည်းရှိသေးတော့ဒါကိုနားလည်အောင်ပြန်ပြောရင်ပွားဆိုတာပါလေဖုန်ကြီးပြောပြောရင်နားလည်ပါနားလည်မှာပါတော့ပထဝီလေးမာဓာတ်ပဲရှာလည်းပဲပြော့တယ်ဆိုတာလေပထဝီပဲလေမာရတဲ့ဘောပြော့တဲ့ဘောလေဒါမြစ်ပထဝီကနှမျိုးဖြစ်လာတော့မမင်းနဲ့အောင်ပြေးပြေးပြန်ပြောမယ်ဒါမြစ်ပြန်ပြောကြဆိုပုံသဏ္ဍာန်အရွယ်အစင်းနေတွေ့နေပါလေတမထနဲ့ဆိုင်သွားပြီတရားတရားဆိုရင်ဟိုအကုသိုလ်ကိလေသာတွေနဲ့လောဘဇောနဲ့ဟိုတုဘနမိတ်တွေမြင်တဲ့ဟာကိုနမိတ်လို့ပြောတာမဟုတ်ဘူးနော်တမထလို့ပြောတာမဟုတ်ဘူးနော်ဒီခန္ဓာကိုချီပြားစံနေဆံပြန်းတိုင်အောင်တကူကလုံးကြည့်တဲ့အခါမှာပုံသဏ္ဍာန်အရောင်အစင်းနမိတ်တွေကိုယ်စိတ်ထဲပေါ်နေအဲ့ဒါပါလေသမထပဲသွားနေပြီပုံသဏ္ဍာန်အယောင်နမိတ်ကဒီလောက်ကြီးတည်တာတာမဟုတ်ပဲနဲ့ဘာကုညံမှာတည်တာနေလဲကိုယ်စိတ်မှာတည်တာနေလဲဆိုတော့သဘောတွေတည်တာနေတာသဘောတွေတည်တာနေလို့ချင်းဒါဘာဖြစ်နေတာလဲဝိဝတနာပဲသွားနေတာရှင်းနေတော့ဒီတိုင်တနေပေါင်ချိုးတဲ့ဆရာတော်ကြီးကြည့်ကြည့်လားပေါင်ချိုးတဲ့ဆရာတော်ကြီးအကြောင်းမပြောခင်ကွာပေါင်ချိုးတဲ့ဆရာတော်ကြီးကအာနာပါနအာမထုတ်တတ်ဘူးလားဟုတ်တယ်မလားဟိုကြားကိုက်ခံရတဲ့ဆရာတော်ကြီးရောအာနာပါနအာမထုတ်တတ်ဘူးလားလှန်ထိုးခံရတဲ့ဆရာတော်ကြီးရောအာနာပါနသဘောမသိဘူးလားအာနာပါနဆိုတာရိုးရိုးပြောတာဒါတို့တမထသဘောသိတော့ကဝိပဿနာသဘောသိတော့ကပုံသဏ္ဍာန်အယောင်အစင်အရွယ်အစနမိတ်တွေလည်းသိတော့ကပုံသဏ္ဍာန်အယောင်အစင်အရွယ်နမိတ်ပြည့်ညက်တမချက်တွေကင်းပြီးတော့မှသဘောလည်းသိတော့ကအဲ့ဒါကိုတမထနဲ့ဝိပဿနာလို့ပြောတာပဲဓမ္မပြန်ပြီးတော့ပြောကြစို့ဒါတို့မနေ့မနေ့အာထုံနေတော့ကွာနေ့လည်းအာထုံချင်းထုတ်ဖို့ကွာလေဝင်နေပြီလေတွေ့သလားလေတွေ့တယ်ဘာတွေ့တာလဲဒီလိုလေဒီလိုပုံတရံဒီလိုလေဒီအွယ်လောက်ဒီလိုလေဒီလိုမှမဒီလိုလေခိုးလိုလေးလို့ပုံတရံအယောင်အစင်းတွေ့နေတယ်ဒီနားလေးခိုးနားလေးဆိုရင်နေရာလေးပုံသဏ္ဍာန်အယောင်စင်းနေရာလေးအဲ့ဒါဆိုရင်ဘယ်ဘက်ရောက်လာဆိုတမထဘက်ရောက်နေတာအဲ့လိုမှမဟုတ်ဘဲနဲ့ထွက်လေဝင်လေလေးဝင်သွားတဲ့အခါတိုးတယ်ထိတယ်မားတယ်ပျော့တယ်ပုံသဏ္ဍာန်မပါမနော်အဲ့ဒီပုံသဏ္ဍာန်မပါတာတော့မှတိုးတယ်ဆိုရင်ရှိရှိလေးတိုးတယ်တိုးတိုးလေးတိုးတယ်ဆိုမဟုတ်ပြန်မဟုတ်ပြန်ဘူးဆိုတရားမဟုတ်တာပြောတော့မတမထဘက်ပြန်ရောက်သွားမှာလीဟုတ်လားအဲ့တော့တမထဆိုတာဘာလဲပုံသဏ္ဍာန်အယောင်အစင်နမိတ်နေရာဒေသတွေရှိတကွဝိပဿနာဆိုတာဘာလဲအဲ့ဒါတွေကင်းနေတယ်ကွတဘောပဲတွေ့တာကွမနေ့ကပြပြောပြီးခဲ့ပြီညံချမ်းနာခြင်းဟေးဓမ္မတဘောကိုတွေ့ရတယ်ဓမ္မတဘောကိုမြင်ရတယ်စိတ်ချမ်းသာခြင်းအာယုံပုံသဏ္ဍာန်နမိတ်တွေကိုတွေ့ရတယ်အာယုံကောင်းကိုတွေ့ရတယ်ဆိုတော့အဲ့ဒါတမထဝိပဿနာပဲဒါထက်တော့ပြောပြီးခြင်းမှလည်းတော်ချာကိုလံပတ်ကျဲဥပြုတ်ထောင်တယ်လို့မလီဒီလိုကတော့ငါလည်းတည်သားဒီလိုကတော့ငါလည်းလွယ်သားဆိုရင်တော့ကိုတိကိုတက်ဖြစ်နေကိုကြောင့်များညံတုံးတယ်လို့ဖြစ်သွားအောင်မဆိုးလို့ဒါတော့ကိုတိတာပေါ့ဒါတော့ကိုတက်တာပေါ့ဒီကံဝံအတ္တတံတော့ဒီကံအတ္တတမိတိပဇာနာတိဒီကံဝံရတ္တံဝံအတ္တတံတော့အတ္တတမိတိပဇာနာတိရတ္တံဝံပတ္တတံတော့ရတ္တံပတ္တတမိတိပဇာနာတိဒီထွက်လေဝင်နေတဲ့ပတ်သက်ပြီးတူရင်တူတယ်ရှည်ရှည်တယ်ရှည်ရှည်တယ်တူရင်တူတယ်ဒါသမထပဲသွားနေတာအဲဒီကမှတပ်ပကံယပရိတံဝေတီဟိုးခုနားလေးကနေခုနားထီကိုလေးရောက်သွားတယ်ခုနားလေးကနေခိုးထီရောက်သွားတယ်အစအဆုံးတွေ့နေရတယ်ခိုးကနေပြီးတော့ခိုးထီပြန်ထွက်သွားတယ်အဲ့လိုမျိုးလေးတွေစိတ်ထဲမှာမြင်နေသိနေအဲ့ဒါပါလေသမထပဲသမထပဲသမထပဲဟုတ်လားပတ္တံပယံကာယသင်္ခါရံအတ္တသိတမိတိသိက္ခတိပတ္တံပယံကာယသင်္ခါရံပတ္တသိတ္တမိတိသိက္ခတိတဲ့အတ္တသိတ္တမိပတ္တသိတ္တမိရှူနေတာကတော့ရှူနေတာပဲလीဒါမြေပတ္တံဘယံကာယသင်္ခါရံလေးတော့ရှိနေတယ်အရင်လိုကြမ်းကြမ်းနဲ့နဲ့မဟုတ်တော့တော်တော်ငြိမ့်နှူးညံ့သွားပြီလေးတော့ရှိနေတယ်ခုနန်းဒီနာရဲ့လိုမဟုတ်တော့ဘူးတော်တော်လေးကိုငြိမ့်အေးသွားပြီအဲ့ဒီလောက်ထိငြိမ့်အေးငြိမ့်အေးဘယ်လောက်ထိငြိမ့်အေးလဲမရှိတော့သလိုကိုဖြစ်လာတခုစဉ်းစားနော်တမထရဲ့ငြိမ်အေးမှုဟာဘယ်ဘက်ကိုသွားလဲအာယုံအာယုံကဒီပုံသဏ္ဍာန်နမိတ်တွေရှိရင်ရှိရင်ကျင်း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 နဲ့ပုံသဏ္ဍာန်နမိတ်တွေကိုကဘာလဲ
ပြောက်သွားလားဘောဒါပျောက်သွားတာလားလို့မေးရင်ဘုံဘုံကပျောက်သွားတာလားပျောက်တယ်လို့ထင်သွားတာလားလို့ဆိုရင်ဒါဘယ်လိုဖြစ်ရောလုံးလေးဖြစ်ပြောနေအားထုတ်လို့ဖြစ်ရတော့ခက်တယ်ဒါဒီတော့မှန်းကြည့်တာပါဘုရားဟိုလုံးရင်းလုံးရင်းနဲ့တော့ဟိုပျောက်သွားတယ်လို့ထင်ရမယ်ထင်တယ်ဘုံဘုံပျောက်သွားတာလားပျောက်သွားတယ်လို့ထင်ရတာလားလို့ပြောရင်ဒီလိုသာပျောက်သွားတာလားလို့မေးရင်လေးကမဝင်တော့ဘူးလားဝင်နေတာဘုံဘုံပျောက်သွားတယ်လားလို့မေးရင်လေးကမဝင်တော့ဘူးလားဆိုဝင်နေတာပဲလေးကမထွက်တော့ဘူးလားဆိုထွက်နေထွက်နေလေးကပုံမှန်ပဲသွားနေတာပဲတခုတော့ရှိတယ်စိတ်ကြောင့်ဖြစ်လာတဲ့စိတ်တစဝါယောဓာတ်လေးရုပ်ဖြစ်တဲ့အတွက်စိတ်နူးညံ့လာတာနဲ့သူကလည်းဘာဖြစ်လာမှာနူးညံ့လာမှာပဲနူးညံ့လာမှာပဲဟိုကွာအတင်းပြေးပြီးတော့ရက်လိုက်တဲ့အခါအဲ့လိုအသက်ရှူလေစိတ်ကမောပင်ပန်းနေတဲ့အခါမှာဒီထွက်လေဝင်လေကလည်းပင်ပန်းသလိုဖြစ်တာပေါ့ကွာအဲ့လိုမျိုးတော့စိတ်ကြောင့်ဖြစ်တဲ့စိတ်တစဝါယောရုပ်မို့လို့တော့အဲနူးညံ့တယ်လို့တော့ဖြစ်တာပေါ့တိုးပါတော့လည်းပဲကိုယ့်ဘက်ကသတိဉာဏ်နေပို့အားကောင်းလာရင်တမာတိတွေဉာဏ်နေပို့အားကောင်းလာရင်ရှိနေတဲ့လီလေးတောင်ပျောက်တယ်လို့ထင်သွားတာဒါတော့တကယ်အားထုတ်ပြီးတော့တားထုတ်အချိန်လေးကြည်ပြီးတော့တားထုတ်တပည့်တော်ကတလုံးအားထုတ်တယ်တလုံးဖြစ်ပါတယ်တပည့်တော်အားထုတ်တယ်တလုံးနေပါတယ်ဆိုပြီးတော့မှအဲ့ဒီကြမ်းမှမေးစီစစ်ပြီးတော့မှဖြေရတာကောင်းတာလေတကယ်လို့များတာရဲ့အာတပည့်တော်တို့ကလေပြောင်းရင်ဒါတရားရတယ်ဆိုတပည့်တော်လေပြောင်းတော့ဘာလို့ပြောင်းတာဘာကိုမှန်မှန်မသိတော့ဘူးအိပ်ပျော်သွားတာဆိုရင်တော့လည်းမရဘူးအဲ့လိုအိပ်ပျော်သွားတာမျိုးကြတော့လည်းမရတော့ဘူးလေကိုတတိလွတ်လွတ်ပျောက်သွားတာမျိုးကတော့တတိတော်တို့နေမှာတော့ဘယ်တရားဟုတ်မှာတော့ကိုအတိလွတ်လွတ်ပျောက်သွားတာကတော့ဘယ်ဟုတ်တော့မှာတော့အဲ့တကယ်ကိုသတိဝရိယဉာဏ်ရှိရှိနဲ့ကြည်ရင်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 ကိုဘက်ကသတိတမာတိဉာဏ်လေးပညာလေးဝရိယလေးကောင်းလာလေးလေးစိတ်ဓာတ်တွေကနူးညံ့လာလေးလေးနူးညံ့တဲ့စိတ်ကြောင့်ဖြစ်လာတဲ့အဲ့ဒီထွက်လေဝင်လေကလည်းနူးညံ့လေးလေးလေးရှိမှန်းသိရကနေပြီးတော့ရှိမှန်းသိရကနေမရှိတော့လို့သိလာတယ်မရှိတော့လို့သိလာတော့ဘာဖြစ်တော့ဘူးဆိုတော့အဲ့ဒီအခြေအနေမျိုးကကိုယ်စိတ်ဓာတ်ပဲမကောင်းတဲ့စိတ်ဓာတ်တွေကများနေတာတဏှိပြောပါဆိုရင်ကွာကိုယ်အစကနေပြန်ပြောရင်ဝိတ္တဝိသရပီတိဒုက္ခဧကဂရမှာဝိတ္တနဲ့တွန်တင်ဝိသရနဲ့သုံးတရားနေပြီးတော့ပီတိလေးအားကောင်းလာတာမျိုးပီတိလေးအားကောင်းလာတာမျိုးဆိုတရားအထုတ်ရင်လည်းပီတိလေးအားကောင်းလာကိုယ်ပီတိလေးကထင်ရှားလာတယ်ခေါ်တာပေါ့ကိုယ်ခန္ဓာကိုယ်ရုပ်ပိုင်းဆိုင်ရာကြီးထင်ရှားကနေပြီးတော့စိတ်ပိုင်းဆိုင်ရာထင်ရှားလာတယ်စိတ်ပိုင်းဆိုင်ရာတော့မှတပ္ပကာယပရိတံဝေဒီအတ္တတိတ္တမိတိသိခတိပတ္တတိတ္တမိတိသိခတိဒီထွက်လေဝင်လေလေငြိမ့်ငြိမ့်အရာကနေပြီးတော့ပီတိပရိတံဝေဒီဖြစ်လာတယ်ကိုယ်စိတ်ထဲမှာကိုယ်ပီတိဖြစ်နေတာလေတွေ့လာတယ်သိလာတယ်ပေါ့ကွာနားလည်လာတယ်ပေါ့အဲ့ဒီကြတော့ကိုယ်စိတ်ကကြည်လေဟိုဘက်ပုံသရဏိမိတ်ထွက်လေနဲ့ပတ်သက်ရင်ပုံသရဏိမိတ်အယောင်ဆင်းနေရှိတယ်လीပျောက်သွားတာလေအယောင်ဆင်းပုံသရဏပျောက်သွားတာလीမရှိတော့လို့ဖြစ်သွားတာလीဟုတ်ပီတိဆိုတာကြတော့ပုံသဏ္ဍာန်အယောင်ဆင်းရှိသေးလားမရှိတော့ဟုတ်နှစ်သက်မှုဆိုတာဒီသဘောလေးမြင်လာတယ်အဲ့လိုလေးဒီပေါ့ကွာဖြည်းဖြည်းချင်းဖြည်းဖြည်းချင်းတော့ပြောင်းပေးချင်တာပေါ့ဒါနဲ့ပုံချိုးတဲ့ဆရာတော်ကြီးသမထဝိပဿနာမသိဘူးလားဟုတ်တယ်မလားသိတယ်ဆိုတော့ပုံချိုးတဲ့အခါမှာသူ့ဘယ်ဟာကိုအာရုံပြုမှာတော့သီလပဲဆင်းခြင်းနှလုံးသွင်းတာသမထလေသီလံပိဿကတော်ပီတိပါမောဇံဥပ္ပတိတံဝိပဿနာတော့ဖြစ်နေတဲ့ပီတိပါမောဇ္ဇကိုဝိပဿနာပြန်ရှုတာပဲလीဟုတ်တယ်မလားဝိပဿနာပြန်ရှုတာပဲလीဝိပဿနာဆိုတာဘာလဲတံဝိပဿနာတော့ပီတိပါမောဇ္ဇပီတိမှာအယောင်ပုံသဏ္ဍာန်ဘာညာမရှိတော့ဘူးလीနေရဒေတာတွေလीတမက်ချက်ပြညတ်တွေမရှိတော့ဘူးလीဒါမြကြားခိုက်တဲ့ဆရာတော်ကြီးကြည်ကြားခိုက်တဲ့ဆရာတော်ကြီးကြည်ပြန်တော့လေကွာတို့ထင်တာတော့ကြားခိုက်ရင်ခြေတော်ကြီးနာနေမယ်တင်တာလीကျွန်တော်ပုံတရံသူရှိအောင်မလားဝိပဿနာဉာဏ်နဲ့နေဟုတ်တယ်မလားတင်ညာမှုလို့ငါ6တော့ရှိတယ်ငါကြားကြိုက်နေတယ်ဆိုတော့တင်ညာရှိပါပါလေးပဲလीတကယ်တမ်းကျတော့သူမြင်အရှင်မြတ်ကြီးမြင်နေမှာကယုတ်တဘောနံတဘောဓမ္မတဘောတွေမြင်နေမှာလीပုံတရံအယောင်ဆင်းကင်းနေမှာလीဒုဝတာဒုစိတ်နဲ့မွေပြောကြအကြီးကကြိုက်နေပြီဟာကြာကြီးဆိုအတော်ကြီးဟာအနခံမွေကြီးဟာကြာဘူးနောက်ဝင်တဲ့ရှာကြီးကကျမ်းမှာပဲဟာဘာညာဟာဒီပေါ့လीအဲ့ဒါဒီတကယ်တမ်းဝိပဿနာဉာဏ်ရှိနေတဲ့အခိုက်ကြတော့အဲ့ဒါတွေကဗရဏမဟုတ်တော့
အသိဉာဏ်နဲ့ဓမ္မကိုတွေ့သွားတာဓမ္မတဘောတွေတွေ့သွားရုပ်ရုပ်ဓမ္မတဘောနာမ်နာမ်ဓမ္မတဘောဘာတွေလဲရုပ်ဓမ္မကလည်းခရဝရဖြစ်နေမှာနာမ်ဓမ္မကလည်းခရဝရဖြစ်နေမှာဆိုတာဘာပဲပြောပြောတိုင်းလန်ထိုးတဲ့ဆရာတော်ကြီးလည်းဒီတိုင်းပေါ့လန်ထိုးထားတဲ့အပေါက်ကြီးပဲဖြစ်အောင်တော့သွေးတွေထွက်အောင်တော့တို့အမြင်ကတော့ဟိုလိုမြင်တာလေဟိုမှန်ကတော့တင်ညာနဲ့တော့သွေးမှန်းလည်းသိတယ်ပေါက်မှန်းလည်းသိတယ်ဒါပေမဲ့ငါငါဥစ္စာအစွဲမရှိတော့ဓမ္မရဲ့ခရဝရမြင်တာပေါ့အတ္တဘာဝရဲ့ခရဝရမြင်တာပေါ့ဟုတ်လားအဓိကတော့ကွာပြည့်ပြည့်သွားပြီလားအဓိကတော့တပြည့်စီလဲတဲ့ဆရာတော်ကြီးဘာလို့များတရားထူးရတော့ဒုဋ္ဌိတကာရငါတည်ပြီးသားအမလီအတ္တဘာဝေခရဝရငါတည်ပြီးသားဒါရင်ငါအာထုတ်နေတာငါအာထုတ်တက်ပြီးသားလို့ငါတိငါတက်ဆိုတဲ့စိတ်မရှိဘူးအဲ့ဒါကိုကကြည်ညိုစရာကောင်းတယ်မတိလို့မဟုတ်ဘူးတိလျက်နဲ့မတက်လို့မဟုတ်ဘူးတက်လျက်နဲ့ငါတိငါတက်အဲ့လိုမလုပ်ဘူးဘာဖြစ်လို့တော့လေးစားလိုက်တဲ့ပုဂ္ဂိုလ်ဆရာသမတဦးကဆုံးမတာကိုအဆုံးမခံနေတဲ့စိတ်ကအပြည့်ရှိတာကိုတိလျက်နဲ့မတိတဲ့ကိုတက်လျက်နဲ့မတက်တဲ့ကဲတို့အဲ့လိုနေရင်နဲ့အဆုံးမခံယူပြီးတော့ဉာဏ်ဉာဏ်ကြိုကုတ်အထုတ်တော့ဉာဏ်ထက်တော့တာပေါ့ကွာဒါတို့တိလျက်နဲ့မတိတယ်လို့တက်လျက်နဲ့မတက်တယ်လို့နေနိုင်ကြအဲ့ဒါမှဉာဏ်တက်တဲ့တက်လာမှအဆုံးမတွေလည်းရတဲ့ရလာမှငါတိငါတက်လုံနေရင်တော့ဉာဏ်တုံးနေဟုတ်လားကိုတိတလောက်ကိုတက်တလောက်တိတယ်တက်တယ်လို့ညံတုံးမဲ့စိတ်ဓာတ်မျိုးမမွေးပဲနဲ့ကိုတိကိုတိသူတိသူတိကိုတက်ကိုတက်သူတက်သူတက်ဒါလိုပဲသူများတွေစီကအဆုံးမတွေယူပြီးတော့ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကုသမျှကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉ္ဇဉ်ဖွဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းကေအလုံးမဲ့မိမိတို့ပြုထားတဲ့ကုသိုလ်တွေအမြပေးဝင်လိုက်ကြရအောင်အလုံးကြာကြာသမျှအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအလုံးကြာကြာသမျှအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအာလောင်ကြာကြာသမျှအမြယူတော်မူကြပါကုန်တော်သာဓုသာဓုသာ